Namo Dada, Bagavado, Arhado, Amata Bodhada, Namo Dada, Bagavado, Arhado, Amata Bodhada, Namo Dada, Bagavado,

กกุซาဆိုတဲ့သက္ကလုံးဟာဥစဉ်တို့နှလုံးမတမယဖြစ်တဲ့ဝိပရိတာရဆိုတဲ့သက္ကလုံးနဲ့အတူတူပဲအဘိဓမ္မာသက္ကလုံးနဲ့တည့်ရ၃ရယ်ကกกုဇာလို့၃နဲ့တုတ်တန်သက္ကလုံးနဲ့၃ရယ်ဝိပရိတာရဝိပရိတာစတာနှလုံးမတမယဖြစ်တာလေကိုယ်လုကေဘူးသောကိစ္စနဲ့ပတ်သက်ပြီးတော့တွေ့လိုက်တဲ့အခါမှာအမလို့အမယဖြစ်ပြီးတော့ဥပပိုင်းခြင်းသို့တည်းဒါဒီပဂုဇာ လုတ်သင်လုတ်ထိုက်တဲ့ကိစ္စကိုလုတ်နိုင်တဲ့အခြေအနေရှိခဲ့တုန်းကမလုတ်ခဲ့ဘူး။နောက်တချိန်ကြာမှပါလဲမလုတ်မိလေချင်းဆိုပြီးတော့ဒါမျိုးလေးကိုဂုဆာမလုတ်သင်မလုတ်ထိုက်တဲ့ကိစ္စတွေကိုလုတ်မိခေလို့နောက်သက်ကြီးတဲ့အချိန်ကြာမှဥပ္ပန္နေရတာဒါလေးပါလဲကိုဂုဆာအဲ့ဒီကိုဂုဆာ ਨੇ ပတ်သက်ပြီးတော့အလုံးပရိတ်သက်ဖလှယ်အောင်ကိုဂုဆာကိုဂုဆာဒီကနေ့ဤတော့ ကိတသောကြောင့်ဘောဇိုလေးတော်မူလေခေါ်ကြသည်ဟောပြီအဲ့ဒီကကောဇာတဲ့ဗေနေလိကြည်အောင်ကုသ္တံကတံတိကုကတံကတာကတာဒုစရိတာသူစရိတာនុသောစနာလက္ခဏကုကတသဘာဝောကကောဇာပါဠိအဘိဒံပါဠိထာရတီရာတွေကဒီတိုင်းဖွင့်တယ်အဲ့တော့ โกสีตังกรันฑีกุกุฑังกฏาคาระดุสสิฏาดุสสิฏานุสาสนลักษณะสตากาบาပြောလဲဆင်ဘောဝတကူမှာตระวะဍေယမသိမလိမ့်မှာမိเมတွေ့ဝေပြီးတော့မလု့သက်မလု့ထိုက်တဲ့อากุธมุกេសะดุสไรတွေကိုပြုလုံမိခေးတယ်จุลวันเกวูတယ်ဆိုရင်นองทอရှင်กามาကိုလု့ခေးပြီးတော့อากุธมุกេសะကိုတွေ့ပြီးတော့พะยาสัยတော့อริยะตุโรกองเมย ဆဆောက်ခံရသောဘုရားဆိုင် vartheta သူတော်ကောင်းတို့မလိုလားမနှစ်သက်အပ်သောအာဟုသောမှုကိစ္စကိုတနည်းအားဖြင့်ပစ္စည်းပါမားလည်းမကောင်းတန်ထရာပါမားလည်းမကောင်းတဲ့အာဟုသောမှုကိစ္စမျိုးပြုတ်လုံမိလိချင်းဆိုပြီးတော့ဒါတွေးပြီးတော့နောင်တပူပန်နေခြင်းသဘောတရားကိုပါတော့ကောဂုဇာပြိမာတခါကြံမရည်ကောင်းတဲ့အခြင်းအသက်ရွေနေရတဲ့အခြင်းပစ္စည်းဥစ္စာ အဖက်မကနေပြီးတော့ပြည့်စုံနေတဲ့အချိန်မှာလှုပ်တဲ့လှုပ်ထိတ်တဲ့ကုသိုလ်လုပ်ငန်းတွေဒါနသီလာစိုက်တဲ့ကုသိုလ်လုပ်ငန်းတွေကိုအများကြီးအချိန်ပေးပြီးတော့လုပ်နိုင်တဲ့အခွင့်အရေးမျိုးကိုယ်မှရှိခဲ့ပါရဲ့အဲ့ဒီအမှုကိစ္စတွေကိုအဲ့ဒီရှင်ကာကလာကမလုပ်ခဲ့ဘူးအသက်ရွယ်ဇရာတုကလာဖြစ်နေတဲ့အချိန်စီဝါဥစာပြန်ပြီးပြည့်စုံသွားတဲ့အချိန်ကျမ်းမာရေးျှို့တဲ့လာတဲ့အချိန်ရှားမှာ ငေငေတုံးကဒါကောင်းမှုဒီလိုကောင်းမှုမျိုးကိုမလုပ်မိလေခြင်းဆိုပြီးတော့တာမျိုးတွိတုပ်ပူပန်နေခြင်းသဘောတရားကိုလည်းပါတယ်ပกกောဇာအဲ့ဒီပกกောဇာနှမျိုးမိတိပกกောဇာမှာမကောင်းဘူးအဲ့ဒီပူပန်နေခြင်းဆိုတဲ့သဘောတရားမှန်သမျှတရားသူတရားတော်များရဖို့အတွက်အ धिक အနှောင့်ရှက်ခလုတ်ကံတဲ့တခုပဲ တာရပ္ပ္ပ္စာនុတ္တာပါလက္ခဏာကိုကိုးဆာပ္ပ္စာនុတ္တာပါလက္ခဏာဏ္ဍပူပံခြင်းဆိုတဲ့လက္ခဏာသဘောရှိတဲ့တရားမှန်သမျှကိုကိုးဆာအဲ့ဒီကိုကိုးဆာ ਨੇ ပသက်ပြီးတော့ဥပမာအနေနဲ့နည်းနည်းလောက်ပြောရအောင်ဦးဇင်းတို့သာသနာတော်ဘက်ကယန်းတို့နှစ်ပါးကိုထောက်ပြရအောင်တာရကကောင်းတာကတော့ဒီစေတသိက်59ပါးမှာစေသိက်တစ်လုံးတစ်လုံးဆိုရင်ဝတ္ထုစာကြောင့်တစ်ခုစီတစ်ခုစီထည့်ကြရတိုက်ကောင်းမယ်ဒါပဲအရှင်မလောဥစာအလုံးပရိဒတ်သိပါလေ ဥဇေယောဘက်ကနေပြီးမှဓမ္မနီဒီပုံစံမျိုးနဲ့ထုတ်ပေါ်ဆိုပြီးတော့မာတိကထုတ်လိုက်တာနေတာပေါ့မနေ့ကတခါပြန်ပြီးတော့လှုပ်တဲ့လှုပ်ထိတ်တဲ့ဟာတတိယရတဲ့အကောင်လုံးထုတ်တော့ပုံအခုနေ့ကတော့ဘုန်းကြီးသူပိယာပြလိုက်တယ်တပည့်တော့အခုထုတ်ရတဲ့မာရီယာကောင်းစားသုံးပုံတပုံလောက်ပဲဒီသင်္လာမှာပြီးသွားမှာမနေ့ပြန်တော့နှစ်ပုံလောက်တော့ကြံနေဦးမှာဘယ်လိုလုံးမှလဲလို့ဥမာပြောစရာတွေကအဲ့တော့ဒီနေ့ညဆိုအေးဆေးပဲနေရမယ်ထုတ်ကုန်ထုတ်မှာမဟုတ်တော့ဘူးအဲ့တော့အဲ့တော့ဓမ္မနီဒီတွေပဲလိုက်ပွင့်နေရမယ်ကြာနေနော်အဲ့တော့ ပြန်တွေ့လို့ရပါတယ်ကဲအခုဒီမှာကောဂောဇာပတိရတာလေးပြောမယ်ဦးဇင်းတို့ဘုန်းကြီးရဟန်းတော်များ ਨੇ ပသက်ပြီးတော့တိုက်ခါဘုတ်229ပါးမြတ်စွာဘုရားပြညာခေတ္တ၄၀၅၀ကာလအတွင်းမှာပေါ့အဲ့ဒီ229ပါးသောတိုက်ခါဘုတ်ထဲမှာအပြည့်အစည်းဆုံးဘိုက်ခါဘုတ်၄ခုပါတယ်ပါရာဇိကတိုက်ခါဘုတ်၄ခုလို့ခေါ်ပါရာဇိက၄ဘုတ်ထဲမှာပထမပါရာဇိကမေထုံအမှုနဲ့ပသက်ပြီးတော့ပြင်ညာတယ် ဒုတိယပါရာဇိကအာဏာဏခုံးမှုနဲ့ပတ်သက်ပြီးတော့ပြင်ညတ်တာတတိယပါရာဇိကစတာလူတမ်းမှုနဲ့ပတ်သက်ပြီးတော့ပြင်ညတ်တာသရုဏပါရာဇိကစတာကစန္ဒီယမတ္တိယဖို့တရားကိုမရဘဲနဲ့ရတယ်လို့ပြောဆိုတယ်ဒါတွေဟာပါလေပါရာဇိကအဲ့တော့အမှန်ကတော့ဝိနေစီကံဥပဒေကိုဆိုတာလူတိုင်းကတော့မဟုတ်ကြအဲ့တော့ဒီလိုတော့ဖယားကပြင်ညတ်ထားတယ်ဒီတော့ဥစဉ်ကဘာဖြစ်လို့ဒီပြဋ္ဌာန်းကိုပြောနေရတာလဲလို့ဆိုရင် သာဘာတော့အပိဓမာနဲ့အကြောင်းညာဆက်ဆက်တဲ့အခါမပြောလို့မရဘူးဒီတိုင်းကတော့ဥစဉ်တော်ဟောပိုင်ခွင့်တော့မရှိဘူးဒါအမှန်တရားပဲ။ဘာပြင်းလို့လူတွေကိုဝိနည်းအကြောင်းညာတွေမဟုတ်တာလဲလို့မေးရင်ဘာလို့လဲတရားတရားအခိုင်အထာမရှိတဲ့ပုံကိုယ်တွေကဘုန်းကြီးတွေအဖြစ်ကိုဝိနည်းစေကံဥပဒေတွေဒီဥပဒေနဲ့ပဲလက်ပြီးတိုက်နေရမှာတဲ့သူတို့ကကုသိုလ်မပွားပဲနဲ့ဘာလဲအကုသိုလ်ပဲပွားနေအောင်ပါအဲ့တော့မဟုတ်တဲ့ဘုန်းကြီးတိုင်းမတော်သေးရဲ့အစိုက်မှန်ဘုန်းကြီးတွေကိုဝါသနာမပေပဲနဲ့ဟာလာရှင်သာရိပုတ္တရာလိုမြောင်လို့ခုန်နေတာကြိုက်ပြီးမြောင်နဲ့တွေ့လိုက်တာလည်းမြန်သွားပြီးတော့ဘုန်းကြီးဆိုတာ ဒီရနဲ့ညီရမယ်စသည်ဖြင့်တိုင်ရင်ပို့ပြီးတော့အပြစ်ကြည့်သွားနေပြန်။တိုက်ခဘုံမှာကုစားရရသောအပြစ်မကုစားရရသောတိုက်ခဘုံစေကံဥပရေဥမာသေးခိယာဆိုပါဆိုသေခိယာ195ပါဆိုတာကတကယ့်ကိုအပြစ်ကြည့်လို့မဟုတ်ဘူး။လူတွေကြည့်ရမှာစိုးလို့ဗါလဲပညာတတ်တဲ့တိုက်ခဘုံတည်းအများကြီးများကြီးနော်။အဲ့ဒါမျိုးတွေရှိတယ်။ဥပမာမျိုးတွေရွာတွင်သွားတယ်။တိုင်ကမျိုးဝင်းနေသွားတယ်။ဒီကနေဥစ္စာတိုင်ကမျိုးဝင်းနေလာတယ်။ဟုတ်လား။ဒါဝိနည်းစေကံရအောင်ပါဒုက္ကဒုဗ္ဗာတိလို့ခေါ်တယ်။ဟုတ်လား။ တုတ်ကတန်တုတ်ပါသည်လူတွေကြည့်ရစီရကောင်းတဲ့အသွင်တစ်မျိုးဆိုပြီးတော့အဲ့ဒီပုံစံမျိုးတိလောဆိုရင်ဥပ္ပဇဉ်တော့မှတ်ထားပါတော့အမေရိကတော့ဟိုဘကနေဒါတော့ ඕ စီတော့ရောက်သွားတဲ့ပုံကိုယ်နေရသူတွေကျမ်းနေဆိုတော့ကိုယ့်နိုင်ငံမျက်စိနဲ့ကြည့်ရဘုန်းကြီးတွေအဲ့ညီအနှွေးထေဝိုင်းကြည့်ရစီရဖြစ်ဘုန်းကြီးဗန်းနေကြည့်ဒါကြည့်ဝဲပြီတော့ဘာညာမဝဲလို့မမရမဝဲပြန်လို့မဟုတ်ပါဘူးတချမ်းမကြီးဟုတ်တယ်လေဖနက်ကတော့ကိုယ့်ဖနက်နဲ့သွားလို့မရဘူးသူတို့နေရာမှာချိုးလေးတာအောက်ကဘုန်းကြီးဖနက်က စီးကျေဘောအဲ့ဒီတရေဆိုင်ခိုင်အောက်မှာရေတွေ့နေလို့ရှိရင်တောက်ချာဘူမှာဟလာအကောလုံးဒုက္ခရောက်တော့မှာအဲ့တော့အဖက်ဖက်ကနေပြီးတော့သူ့နေရာနဲ့သူကျဉ်သွုံရတာဒီပိုင်းနေရှိတယ်။ပြေးမှာ哦ဖုန်းကြီးတွေကားမောင်းတာနဲ့ပတ်သက်ပြီးတော့ကိုယ့်နိုင်ငံမှာတော့ဘာဖြစ်ဖြစ်ကပ်ပြိယကားကားတွေအဲ့လိုတခုနဲ့ရတယ်မလုံတဲ့ဘူးဒါဒီကိစ္စတွေပါပြည်ပနိုင်ငံနဲ့အမေရိကန်နဲ့မှာကြောင်းတိုင်နေကြတာဘယ်လို့တိုင်မှာသွားချနေမှာလို့သူတို့ဒါအားတော့ဖွင့်လို့ရမှာလေဒါအမျိုးတွေပေါ့သူ့နေရာနဲ့သူပရေသာပညာလေးတွေစတာလေးရှိသေးတယ် အဲဒါဝိနည်းစေကံဥပဒေတိုက်ကပုဂ္ဂိုလ်တို့မြတ်စွာဘုရားကကိုယ်သမဲကတရင်သုံးပုံတွေတာသနာဝန်တန့်ရှင့်ရန်ဒီကိုတို့သင်ကြပိုင်ခွင့်ရှိသူလဲပဲပြိတ္တိကသုံးပုံတွေမှာဝိနည်းဥစေကံဥပဒေနဲ့ပတ်သက်ပြီးတော့လူတွေကိုတို့ဗါလဲဟောပြပိုင်ခွင့်တော့မရှိဘူးမရှိပေမဲ့လဲဒီမှာတော့ကိုယ်ကိုယ်စားနဲ့ပတ်သက်ပြီးတော့အကြောင်းတည်ဆင်တာဒီပြောင်းဒါကဥစဉ်ကပြောရတော့မယ်အရိကပြောမှာကပါရာဇိကတိုက်ကပုဂ္ဂိုလ်ကြီးလေးကုထေမှာနံပါတ်တဲ့ပါရာဇိကပူဇာမရတဲ့အဖြစ်ရန်တော်တစ်ပါးသည် ဒီမေတ္တမှုကိုကျุလွန်ပြီဟဲ့ဆိုရင်အတ္တမသောတိရစ္ဆာန်ကရရာပြီလူဇတ်ရှိတဲ့ပုဂ္ဂိုလ်ကိုမဆိုထားပါနဲ့တိရစ္ဆာန်ဗာနေသို့မှမေတ္တမှုကိုကျุလွန်ရင်အဲ့ဒီယဟန်တီဒီဘัวမှာမျက်မြတ်သောယံဘัวကိုဘယ်လိုနေနေမှာရစေအကြောင်းမရှိတော့ဘူးတဲ့ဥက္ကုံပြတ်သွားတဲ့ပုဂ္ဂိုလ်တရားဟာဒီဥက္ကုံနဲ့ခန္ဓာကိုပြန်ဆက်သို့လဲဘယ်လိုနေနေမှာအဲ့မချန်နိုင်သလိုပဲသာသနာ့ဝင်တိုင်းရှင်ရံတစ်ပါးအနေနဲ့မေတ္တမှုကိုကျุလွန်တဲ့ပုဂ္ဂိုလ်တစ်ပါးဟာလည်းပဲမျက်မြတ်သောယံဘัวကိုဘယ်လိုနေနေမှာ ပြန်ရစေအကြောင်းမရှိတော့ဘူးအဲ့ဒါပါလေပရမပါရာစီကတိခါပေါ့အဲ့ဒီတိခါပုဂ္ဂိုလ်ပရမစုံရှေးဥစွာကျွလွန်ခဲ့တဲ့ပုဂ္ဂိုလ်စီဘုရားမြတ်စွာသာသနာထေမသူ့ဒိန်ဆိုတဲ့ယဟန်တို့တပါပုပ်ပောက်ခဲ့မှုတယ်အဲ့ဒီတပါအမိမှတ်တာသူ့ဒိန်နောက်ဒုတိယပါရာစီကတိခါပေါ့ဒုတိယပါရာစီကတိခါပုဆိုတာကသူမြတ်ပြည်စီဥစ္စာကိုမခုတ်ယူရဒီကနေ့အလွယ်တကူမှတ်ရအောင်ပြောရမယ်ဆိုရင်ရွှေတကြ မှလေးမှတ်ပေါ့နော်ရွှေတကျဒီလေးပုံတပုံတမှတ်လိုခေါ်တာပေါ့နော်အဲ့ဒီရွှေတမတ်တန်တဲ့ပြစီရွှေတမတ်သာပြစီရွှေတမတ်တန်တဲ့ပြစီဝတ္ထုပြစီခေါ်လို့သိုက်ပြင်ခေါ်ယူတဲ့ယဟန်သာလေးပဲမေတုံမှုကျူလွန်သာယံကေသောဘာပြေနော်ပါရာဇိကာကြားတယ်ဒီဖယံသာသနာမှာနောက်ထာယဟန်ဘဝနဲ့နေလို့မရတော့ဘူးလို့ခေါ်တယ်အဲ့ဒီပုဂ္ဂိုလ်ကလည်းဗါလဲပါရာဇိကာကြားတယ်သာသနာထိမှာနေလို့မရတော့ဘူးပါနဲ့သွားတူလေ သိပ္ပံဘုကတည့်ရွဲ့တွေကြွေကျလာပြေးဆိုရင်ကြွေကျလာတဲ့တည့်ရွဲ့ကိုပြန်ပြီးသူ့အညာမှာပြန်တက်သူလည်းပဲဘယ်လိုနည်းနဲ့မှစိန်လန့်ွှင်လန့်ရှင်းတာဖြစ်မလာသလိုပဲအဲ့ဒီပုံကဒီဘွားမှာမြင့်မြတ်သောရဟန်းဘွားကိုဘယ်လိုနည်းနဲ့မှရเสียအခွင့်အာမရှိတော့ဘူးအဲ့ဒါကိုပါရာစီကကြားတယ်လို့ခေါ်တယ်သူ့အတွက်လူော့လေးုံမရှိတော့တယ်နောက်တကတတ္တိယပါရာစီကတတ္တိယပါရာစီကဆိုလူတတ်မှုမကျွလွန်ရဘူးလို့ပြောတယ်နော်စေကဥပဒေရ ဥစင်တွေကပြောရင်းပါတယ်လူလောကတွေမှာဥပဒေပညာရှင်တွေဘယ်လောက်ကျွမ်းကျင်မှန်းတော့မသိဘူးနော်ဥစင်တွေကဒီဝိနည်းတိုက်ခေါဘုံနဲ့ပဲတည်ပြီးတော့ဘုရားပညာတဲ့229ခုနဲ့ကြေဘုံကိုထောင်းကြပေရှင်လာမေတယင်းတို့ကောက်မေးရင်လည်းပဲပါဠိလိုလည်းပဲတိုင်းကလေးတိုင်းတိုင်းကတလုံးမအက်ရာတလုံးမမှားစီရဘူးပြောနိုင်တယ်မြန်မာလိုလည်းပြောနိုင်တယ်ဒါပေမဲ့ကိုယ့်ကိုယ်ကိုဥပဒေပညာရှင်လို့မကြွကြပါဘူးနော်မြေကျင်တယ်ပေရှင်ပဲတယင်းတွေကောက်မေးလေရအကောင်လေးကြက်ထားတယ်ပိတ်သိမ်းပါဒါပေမဲ့ဘုန်းကြီးတွေကဥပဒေပွဲယူထားတာမဟုတ်ပါဘူး ပွေ့ရတာမရတာအကြောင်းမဟုတ်ဘူးကိုမတော်ဒီတိုင်းပဲเนาะသင်ပြပေးဖို့အတွက်လုတ်ထားတယ်။လူတွေရဲ့ဥတွေပြင်ရခြင်းတော့မသိဘူး။ဥစံတော်မှာစာမျက်နှာနဲ့တော့ပဲ၊သိက္ခာပုနံပါတ်နဲ့တော့ပဲတိတိကျကျတော့အကောင်လုံးမေ့တယ်ဆိုတော့မရှိဘူးအကောင်လုံးကိုလည်းလုတ်ထား။ကြည့်ရတော့တတိယပါဠိကရထောကားတော့ဗါလဲ။လူတမ့်မှုမကျွံ့နိုင်ဘူး။လူတမ့်မှုဆိုတဲ့နေရာမှာအန္တမာသက္ကပ္ပာရဏဥပါရယ။အယောက်ဆောင်ပါရှင်။ကိုဝင်ကြစစ်ရတော့ဆေးကိုယ်တော်မှာ မပြေရပါဘူးတဲ့ကိုယ်ဝန်ပြည့်ကြစေလိုသောတပည့်မျိုးဖြင့်ကိုယ်ဝန်ကြစေတဲ့ဆေးတမျိုးပေးလိုက်လို့ဒီမျိုးသမီးကိုယ်ဝန်ပြည့်ကြသွေးအဲ့ဒါလေးလူသတ်မှုမြောက်တယ်တဲ့ဗုဒ္ဓရဲ့ဥပဒေကနော်အဲ့တော့အဲ့ဒီပုဂ္ဂိုလ်ဟာလည်းပဲသာသနာ့တိမှာနောက်ထာရှင်ယံဘုရားကိုဒီဘုရားမရနိုင်သေးလားဆိုတော့မရနိုင်ဘူးအေယာမယဟန္တာတွေပင့်ပြီးတော့သင်္ကာတို့တပွေလုံးနော်ဒီကနေ့မြန်မာမကဆွေးဦးစံတော့နိုင်ငံမှာသင်္ကာအပွေစည်းတစ်ခုလုံးပင့်ပြီးတော့အမောဘဘာရဟန်းခံပုသူတို့ကပုသူတို့ပဲယံမဖြစ်နိုင်တော့ဘူးဘာလို့တော့နော် ပါရာဇိရကြသွားပြီလူသံမှုကျွံ့လာတယ်အဲ့ဒီလိုအန္တမာတာကဗပါပာရဏဥပါရရာတက်ရှိလူဘဝမှာပုံကမဆိုတတ်ပါနဲ့ကိုယ်ဝန်သူငယ်ပြက်ကြစေလိုသောစေရနာဖြင့်ကိုယ်ဝန်ကြစေတတ်သောစေကိုပေးလို့ဒီစေကြောင့်ဒီမျိုးသမီးကိုယ်ဝန်ပြက်သွားရင်လည်းအဲ့ဒီယဟန်းဟာလူသံမှုကျွံ့လာတယ်အတူတူပဲတဲ့အဲ့ဒီပုံကိုလေးပါတယ်ပါရာဇိကကြာသွားတယ်ဘာနဲ့ဥပမာတူလဲဆိုရင်အဲရမှာကြီးကျယ်သောကြောက်ဖြာကြီးတစ်ခု နဲ့ချန်ကွဲသွားပြီဟဲ့ဆိုရင်ပြန်ပြီးဆက်ဆက်တော့လေပဂရိတိုင်းဘယ်လိုနေနေမှာဖြစ်မလာနိုင်သလိုပဲလူသားမှုကျุလွန်ထားတဲ့ပုဂ္ဂိုလ်យ៉ាងတပါးဟာလည်းပဲဒီဘဝပါရစီယာကြာသပြီးတဲ့နောက်ဟောဒီသာသနာမှာဟောဒီဘဝမှာမြင့်မြတ်သောយ៉ាងဘဝကိုရเสียအကြောင်းမရှိတော့ဘူးတာတစ်ခုပြီးမှတခါနာသလုဒ္ဓပါရစီကာကဘာလဲဆိုလို့ရှိရင်စံတရားမက်တရားဘောတရားတွေကိုမရာပေနဲ့ ရတယ်လို့မပြောကောင်းဘူးတဲ့လူတို့ဤကုသောကမ္မပရတရား၁၀ပါးထက်လွန်မြတ်သောဇံတရားမဲကုတ်တရားတွေပြောတာနော်ရူပသံအရူပသံအဲ့ဒီဇံတရားတော့မဲတရားတော့ဘောတရားတို့ကိုမရဘဲနဲ့ရတယ်လို့တက္ကရာကမှအထင်ကြီးအောင်ပြောတော့မှမပြောပါဘူးပြောရင်အဲ့ဒီယဟန်ပဲပြောတာပါရာစီကကြားတယ်အပြစ်ကြားတော့အဲ့လိုတူတူပဲတေမေတုံကျူလိုက်တဲ့ပုဂ္ဂိုလ်နှစ် ရွှေတမတ်တမတေးတဲ့ပစ္စည်းပုဇာကိုကိုယူတဲ့ပုဂ္ဂိုလ်၊တုံးလုပ်သားမှုကျူလိုက်တဲ့ပုဂ္ဂိုလ်၊လေစံတရမတရဖို့တော်မရဘဲနဲ့ရတယ်လို့ပြောတဲ့ပုဂ္ဂိုလ်အကောင်းဆုံးပါလေပါရာဇိကကြားတယ်။အဲ့ဒီသုတ္တအပြည့်နဲ့ပတ်သက်ပြီးတော့ဘုရားရှင်ကဥပမာ바ပြထားတယ်။ထိုင်မတဲ့ပင်ဟာလေဆိုင်ပြတ်သွားပြီဟဲ့ဆိုလို့ရှိတယ်။အဲ့ဒီထိုင်မကအတက်ပြန်ထွက်တယ်ဆိုတာမရှိသလိုပါပဲတဲ့။ အဲ့ဒီထမ်းမယ်လေးစိုက်ပြတဲ့ကေသံတရမတရဖို့တရားကိုမရဘဲနဲ့ရတယ်လို့ပြောခြင်းကြောင့်ပါရာဇိကကြရောက်နေတဲ့ပုဂ္ဂိုလ်တယောက်ဟာလည်းပဲနောက်ထပ်ဒီဘုရားသာသနာမှာဟောဒီဘဝမှာပေါ့လေနော်ပေရိုနေနဲ့မှာရှင်ယချင်းဖြစ်ကိုပြောင်းရเสียအကြောင်းရှိတော်ဘူးစုစုပေါင်းသာသနာမှာပြစ်မှုကျူးလွန်ရကျုဇာမရသောအပြစ်ကြီးပဲနှိမ့်မျိုးတော့လေးမျိုးအဲ့ဒီလေးမျိုးကျူးလွန်တဲ့ပုဂ္ဂိုလ်ကိုပါရာဇိက တချို့ကတသိကြရတယ်ဆိုပြီးတော့နောက်သုံးသိတော့ကြံသေးတယ်ပါရာဇိကဆိုပြီးကြံပြောရှင်ပြောမဟုတ်ဘူးဘယ်ဟာပဲတန်တယ်ဒီပြည့်ပဲဟုတ်လားအဲ့တာမျိုးတွေတခါရမှအောင်းမင်းဟာတော်ဝန်ကြီးကတော့တသိပဲကြာသေးတယ်နောက်သုံးသိတော့ကြံသေးတယ်ခွာပါရာဇိကဆိုကြံလာအောင်ပဲเนาะအဲ့လိုမဟုတ်ဘူးဒါလည်းទីပေါ်လိုအပ်တယ်အမှန်ကတော့ဟောတော့ဟောခွင့်မရှိပြောတော့ပြောခွင့်မရှိဒါပေမဲ့ဦးစင်ဒီမှာပြောเสียရတယ်ကောကိုဇာခမ်းမပြောဖို့အတွက်ဆက်သွင်းနေတာနဲ့အချိန်မတတ်နေတာနဲ့ဟိုဘက်ကဆက်ပြောလိုက်တာเนาะ အတူအပြင်နောက်ဆုံးသရုပ်ရက်ဗာရာစီကတိုက်ဖို့ကြောက်ဖို့ဟောင်းတဲ့တိမ်မွေးနေတယ်ဘရောတိတိမ်မွေးလဲဆိုရင်အန္တမာတာ၃ညာကာရပြိဓမာမိထူးခြားတဲ့ဇန်တိယမတိယဖိုတိယကိုတိဗ္ဗဆိုင်ကိုဗဉ္ညာမေနဲ့မရသည်မရသလိုလိုဟာလားတရားထူရလိုအဆောင်းနာကိုအသာထားပါအတွက်အန္တမာတာ၃ညာကာရပြိဓမာမိဒုက္ခတို့လူသူလေးပါရှုပ်ထွေးနေတဲ့နေရာဌာနမှာမပြောပါဘူးအဆိုင်မတမ်းမဆိုင်ညီတဲ့နေရာဌာနမှာပဲပြောပါတယ်လို့ တက္ကရာမအထင်ကြည့်အောင်အဲ့လိုမပြောကောင်းဘူးပြောတယ်။တိတဲ့ပို့ပြီးတော့ပြောရမယ်ဆိုလို့ရှိရင်တက္ကရာမအထင်ကြည့်အောင်တိုးတော့ဆိုရယ်စာလုံးနှလုံးကိုရှိုက်ပြီးတော့လဲပဲဘုံကြည့်အောင်မလုပ်ပါနဲ့အဲ့လိုပြောတယ်။ဒါကတော့ပြောရမှာတချက်ကသိညာနေတယ်လေ။တိုးတော့ဆိုရယ်စာလုံးနှလုံးရှိုက်တာ။တက္ကပိုက်တာအထင်မတီဗီကြည့်ရင်ကြည့်မယ်။အရှင်ပြအဲ့ရှင်လေအဲ့နေမယ်။ဘဲကမသိဘူးတက္ကမလည်းဆရာတို့တရားအားထုတ်နေတယ်။ထွက်လာတဲ့အချိန်မှာဟာတို့လှူလိုက်ရတိုက်ကုသိုလ်ကောင်းကောင်းရရမယ်။ အဲ့ဒီတိုးတိုးဆိုတော့စာလုံးနှလုံးရှိတ်လို့အထင်ကြီးခံရပြီးတော့လှူလာတဲ့ပြည်စီကဘယ်ဟမ်းမှမသုံးဆောင်ကောင်းဘူးအောင်းမိသားပြည်စီဥစ္စာ။ဘာညာချင်းကအဲ့တို့လောက်တီးကိုအသေးစိတ်လှုပ်ထားတာဒါပေမဲ့တက္ကရာမနဲ့မသိတဲ့အခါကြတော့တိုးတိုးကဟွားဖြစ်တယ်။အဲ့ဒါကကိုရင်လေးတွေအရှင်ပြဘောကန်နေတာထက်အပြစ်ကြည့်တယ်ညသာစားတာထက်အမနဲ့ကြောက်စရာကောင်းတယ်။ဘယ်တော့တီးကြောက်စရာကောင်းတယ်ဆိုလို့ရှိရင်မအပ်ဆန့်တော့နေဖြစ်နော်။ရရှိလာတော့ပြည်စီတွေကိုများအဲ့ဒီမျိုးသုံးဆွေတဲ့အခါမှာ ကြရောက်နေတဲ့အပြည့်ဆိုရင်တက်ကြောစရာကောင်းတဲ့အဲ့ဒီမှာနော်ပြောရမှာတော့ပိုက်ကဘကဟိုမှာရှိပါလေအဲ့တော့ဟိုကတပည့်တွေကတော့ဘုန်းကြီးတွေကပြောတော့ဆရာကြီးကတော့ဟေ့ဟိုမှာကျွန်တော်ပုံချနေရသေးပါအဲ့လိုဘုန်းကြီးတွေအကြောင်းဖြောက်ပြောနေတယ်ဆိုရင်အန္တရာယ်တော့အမနာကြောက်စရာကောင်းတယ်ခင်သိရင်တော့အဲ့ဒါရှေ့ဆက်ဖ ाइज ရတယ်အဲ့ဒီပန်းကရောက်မြေအခုကပရာဇိကနေပါတကအစဉ်ပြောချင်တာကပထမနဲ့ဒုတိယဇတိမင်းသားကိုပြုံးမြေ parama barasika taikha pugu paramma methonmu ko dadana ma shi u soa chu lwan da ga yan phit ba le methonmu paramma song shi u soa chu lwan le pugu thi a shin tu dein lo kho de na tu dein a de shin tu dein so de pugu de ba dudiya barasika tu mya pisi u sa ko kho ge de taikha pugu chu lwan ge de dudiya barasika zalain me da ga a shin daniya ho wa tu dein na di ga daniya tu ro nuh u chang ko a byaw me parama shin tu dein ဘာမှမဘာဇीရံခငဂျူးလာတာသူကတရာပတ်ပဲရှိတာပဲသူကတထေသတဥရေသသားကရေ50ရှန့်တာတယ်သူဖေမိဖေကဒါမင်းလူဘဝမှာတော့သူအိမ်ထောင်ပြုခဲ့တယ်ပေါ့နော်အဲ့ဒီကနေပြီးတော့ညင်းငွေလို့မိဖကပေးစားလို့တာသူကယူလိုက်ရတာကိုဒါပဲရှိတာအဲ့ဒါ ਨੇ သာသနာတိသို့အတန်ပြည့်ဝင်တနည်းမှာတရားဖို့ရှိတယ်မြတ်စွာဘုရားတရားနာတယ်တရားနာတယ်တရားတွေ့သွားတယ်ငါတည်းတရားနဲ့ကြည်ညာကြူအားထုတ်ရင်ဧကံမောက္ခတရားလူရနိုင်တယ်ဆိုပြီးတော့သူ့ကို ပြည့်စုံဥစားလေအကုန်လုံးစွန့်ပြီးတော့သာသနာထေသို့ဝင်ဆုံးပြាច់ချရှာပြီးတော့မိဘအသားမခွင့်ပန်တယ်ခွင့်ပန်မရဘူးမိဘကအမျိုးမျိုးနှားရှာတယ်နှားရှာတော့သားကဆန်납ပြတယ်ကဲရံပြုတ်ခွင့်မရရင်အထမင်းမစားဘူးဆိုအဲရမှောက်ပြီးတော့တစ်ခါတောက်လျှောက်နေလားအဲ့ဒါနဲ့ဘေးကသူ့တင်ငင်ချက်တွေကမိဘတွေဝိုင်းပြောကြတယ်အမေတို့အဖေတို့အော်ဒီသူ့တင်ရဲ့ဆိုင်ကဆုံးဖြတ်ပြီးတော့ဖြစ်နေတယ်အကယ်၍များခွင့်မပြုဘူးဆိုရင်သူ့တင်သေးသွားလိမ့်မယ်ခွင့်ပြုလိုက်ပြီဆိုရင်သာသနာထေမှာမှကိုသားသမီးကိုပါလေ မြင်နေရအောင်ပဲအခုတော့ခွက်မြပြူဆိုသူအသက်ဆုံးရှုံးသွားပြီအဲ့ဒါနဲ့ဘေးကလေဝိုင်တိတ်ကြွန်တာနဲ့သူ့နေသားနာသေးသောရောက်လာနာနာသေးသောရောက်လာတယ်သူကဒုတင်ဆောင်တာနော်ဒုတင်ဆောင်တယ်ဆိုတာကပိန်တစ်ပတ်ဒုတင်တို့ဆောင်တယ်ပေါ့ထိုင်မထားဘူးအမြဲတမ်းဗတ်ပင်နော်ဆွမ်းခံစားတယ်အဲ့ဒီလိုဧကဒနိဒုတင်တို့ဘာလို့စသည်ဖြင့်ရှင်မကတ်ဝဒုတင်ဆောင်တယ်လို့ပေါ့ဒုတင်နဲ့အပြည့်ဝဆောင်ပြီးတော့ကြွနေတယ်ဒုတင်အမြဲတမ်းမှာ မင်းခင်ယောဟန်ရဲ့အမတမ်းမဝေးတဲ့နေရာမှာသူတင်ကရောက်သွားတယ်။အဲ့တော့မြတ်စွာဘုရားက၁၂ဝါပဲရှိသေးတယ်နော်။ဘုရားပွင့်လို့၁၂ဝါပဲရှိသေးတယ်ရှိမှသူတင်သာသနာထေသူရောက်လာတယ်။မြတ်စွာဘုရားကဝါ၂၀ရတဲ့အချိန်မှာသူတင်ရဲ့ဒီမေထုန်ဝိတေကမှာမေထုန်ကျူလာတဲ့အမှုပေါ်ပေါက်ခဲ့တယ်။သူကအဲ့ဒီရင်ရှိတ်တဲ့လောက်နေပြီးမှအဝင်းကနေပြီးတော့သူကြေးရွာဘက်ကိုလှည့်ပြီးတော့ဆွမ်းခံစားပြီးတော့ပြန်လာတယ် ပြန်လာတဲ့အချိန်မှာသူ့ရဲ့ဇနီးဟောင်းကမှတ်မိတယ်ဘို့ဟာမောင်သူတင်ရောက်လာပြီးသူ့အမေဖေသွားပြောမယ်ဆိုပြီးသွားပြောတဲ့အခါမှာသူ့အမေဖေကအဲ့ဒီမှာသူ့တင်ကိုအိမ်ရအောင်ဆွန့်ပင့်ကပင့်ကပ်ပြီးတော့ပြန်ပြီးလှည့်ထွက်ဖို့အတွက်သူကတောင်းပါတယ်တောင်းပါသူ့တင်ကမရဘူးမရတော့အဲဒီဇက်လန်းရာကတို့ဒီမှာနေနေလောက်ကြံ့နေတချို့ဇက်လန်းတွေကနော်ဟောဟာ သိသိတဲ့ပုဂ္ဂိုလ်လည်းသိပြန်ရတဲ့ထထပါရသုတ်တန်နဲ့သူတို့ပဲဇာလံတွေကတုံတန်နော်မစီမံနေဒီမှာထထပါရသုတ်တန်နဲ့ပါရာဇိကဒိက္ခာပုဂ္ဂိုလ်ကသူတည်ဇာလံဟာရှေ့ပိုင်းတူတယ်နောက်ပိုင်းမတူဘူးထထပါရကနောက်ပိုင်းမှာတရားထူရဆိုတော့သူတည်ကပါလေတရားထူမရဒါပဲกว่าလေအဲ ய் မောင်သူတည်ရဲမင်းဒီအတိုင်းသားအမေနေသွားလို့ရှိရင်ငါတို့ပိုင်းဆိုင်တာလည်းပြည့်စုံဥစ္စာဟာတိုင်းပြေပိုင်တာမဲပိုင်တာအဖြစ်ပြတ်အသိခံရလိမ့်မယ်ဒီတော့မင်းအမွေခံဖို့အတွက်กว่าညှိုးဆက်သိလေးတွေပေးစမ်းပါအောင်ဟလာ ပါမျိုးစေးလူတို့ထားခဲ့ပါအောင်ဆိုပြီးတော့ ông ကအဲ့ဒီချိန်မှာဘုရားရှင်ကတိုက်ခါဘုံမပြည့်ညဲရသေးဘူးဟုတ်လားဒီမှုကိုကျूं့လိုက်တဲ့ပုဂ္ဂိုလ်ဟာသာသနာတော်ကရှင်စေဆိုပြီးတော့တိုက်ခါဘုံစိတ်ကံဥပဒေပါမတ်ကမပြည့်ညဲရသေးတယ်ဘုရားဘုံမပြည့်ညဲရသေးတဲ့အတွက်ကြောင့်အနာရီတော်တတ်တော့ဒီတိုက်ခါဘုံစိတ်ကံနဲ့ပတ်သက်ပြီးတော့ဓမေတုံမှုနဲ့ပတ်သက်တာအပြည့်ရှိတယ်လို့ကိုသူတင်ဟာပါတယ်မသိချားဘူးနော်ကျင်းတော့ကျင်းနေတယ်အဲ့ဒီချိန်မှာ gain မိဖကတော့သံမျိုးစေးပြေးပါခဏခဏပူဆာနေမှာတော့မတူဘူးဆိုပြီးတော့သူအဲ့မှာတော့ကျूं့လိုက်တယ် နော်လွန်ကျူးပြီးတော့ကိုဝံတရရရသွားတယ်သူရင်ရဲ့ပါကလေးတယောက်နော်အဲ့လိုလုပ်တဲ့အခါမှာနောက်ဆုံးသူနဲ့ပြတ်သက်ပြီးတော့ကိရိရှုပ်ရှက်ကြရတယ်ဆိုပါစို့ရှုပ်ကြတယ်ခါနောက်ဆုံးဖခင်များစွာထမ်းရောက်တဲ့ခါမှာဘုရားရှင်ကအဲ့ဒီမှာတိုက်ခါဖို့ပြင်ရတယ်ယောဂနာဘိကမေတုဏ္ဍာမပရိသေဘွေရအန္တမသတိသတိဆန္နာကရိယာပြာရာသိကောဟောဒီအသံဝါတော်ပါရနာဝန်နဲ့ရှင်ရန်တပတ်ဟာတိုက်ခါမရှဘဲနဲ့နော်ဒီ မေတုံနာဝိတိတ်ကမမှုကိုကျူးလွန်လို့ရှိရင်ဥကောင်ပြတ်သွားတဲ့ယောက်ျားတယောက်လိုပါမငာပြဖာမအသက်ရှင်နေရမရှိတော့ဘူးတိုက်ခါဘုစေကံပြဉ္ညာရှယ်ထားတဲ့သတော်လည်းပဲဒီသူ့တိန်ကတော့ဗာစိတ်တိုက်ခါဘုစေကံဥပရေမှာမပြဉ္ညာရသေးမီကျူးလွန်သည့်အတွဲကြောင့်သူ့အတွက်တော့ပါရာဇိကမကြဘူးဖရယရှင်ကအဲ့ဒါကိုခွင့်လိုက်တယ်သူ့ကိုအကြောင်းပြုပြီးတော့တိုက်ခါဘုပြဉ္ညာတယ်နော်အဲ့ဒီလိုပဲသူ့တိန်ကိုအကြောင်းပြုတော့တိုက်ခါဘုပြဉ္ညာတယ်လို့ပဲဒုတိယပါရာဇိကအမှုရာဇညိုမှာပြသနာတဲ့ပြန်ရော ยาเจ้ามาปฏิณณต่แตกดะณียามติ तू ก็อ้อทิ้งฤยตาอ้อทิ้งฤยตาဆိုတော့ तू บัญญ์เสียบัญญ์หลุดดิย่อไปย่อအကုန်หลุดတဲ့ဒီไกล้စกုတ်ตองแยกဣတိဣလိตองตันบัพมาแยกสวาภยานะตะกว่ายันโดฤยเอ่มาวากายตะไดวาจั่วละပြီးတဲ့အခါမှာจารोจันတ์ยันโดอ่ะဒီ टाइम ပြန်လာตะณียามดิกะไอ้โตอုတ်ထိมาပဲ तू ก็เตียอัถุပြီးတော့จ่าย ကြမ်းရိုက်တော့တရားထုတ်ပြီးတော့ဘှဲ့သွားဒီပြန်သွားဒါပေမဲ့ကြောင်ကလေးကသူကကမထမ်းကြောင်ကလေးဆိုတော့သဲ့ရွယ်တယ်။ကောက်ယူခင်ထားတဲ့ကြောင်ကလေးဆိုပါစို့။သူကစွန့်ငင်ထွက်တယ်။တဏိယသွားပြီဆိုရင်သံခွေဒီမာတွေကအဲ့ဒီကြောင်ကလေးကိုလာပြီးဖြက်သွားတယ်။ဖြက်ပြီးယူသွားကြ။ဒီလိုနဲ့တဏိယကစိုင်းစားတယ်ခဏခဏဒီအတိုင်းကြောင်ဖြက်ခံရတယ်။ဘယ်သူမှဖြက်လို့မရအောင်ငါလည်းပယံဆရာသားပဲဆိုပြီးတော့အထင်ကြီးတာဆိုပြီးဘာလို့လဲ။အုတ်တိတ်လေးတစ်ခုဆောက်တယ်။သူကိုယ်ပိုင်အတိုင်နဲ့ပို့။ ဟုတ်တဲ့သော်တို့ဒါကြီးရတဲ့တူထောင်းလုံးမရတော့။ကြာนานနာနေလို့ရတယ်ဆိုပြီးသူ့အတတ်ပညာနဲ့တိတ်ကလေးတလုံးဆောက်တယ်ပို့တပါးစားတိတ်လေး။အဲ့အရာမှာတော့ကဲကနိကတိုက်တော့ဝိယဆိုတဲ့စကလုံးတွေတော့ပါသေးတယ်။အမတန်နေရှင်စရာကောင်းတဲ့တိတ်ကလေးတလုံးဆောက်ထားတယ်။အဲ့ဒီတိတ်ကလေးတလုံးဆောက်ထားတို့အချိန်အခါမှာအများကြီးများကြီးတို့ဒီမှာသူ့အတွက်နေလို့ထိုင်လို့ကောင်းလာတာပေါ့။နောက်ဆုံး เจ้าตะคู่ตูลูตันตันဖြည့်ဖို့အတွက်ကဲမတတ်နိုင်ဘူးဆိုပြီးတော့ပါသွားလုလဲဆိုတော့เจ้าဖြည့်ဖို့အတွက်အဲ့ဒီရှင်ခံကာလာတုန်းကလဲတိတ်တဝံကြီးတွေကသူတော့ပြီးတော့ခွန့်တောင်းအောင်ကြားတယ်တောင်းတဲ့အခါကြားတော့အဲ့ဒီဒီတိုင်းတောင်းလို့မရတော့တိတ်တဝံထန်းကတော့သွားပြီးတော့ပြောလိုက်တယ်သူကခဲမရဲနေမှုနဲ့ပေါင်ပြီးတော့တိုင်ပြေဘိုင်းနာကိုခိုးတယ်ဆိုပါဆိုเนาะเจ้าတေသံเจ้าတစားဆောက်ပြီးတော့တိတ်တရံနှစ်တန်းလောက်တိတ်တုဌာနကဝန်ထမ်းနဲ့ပေါင်ပြီးတော့လုံုံကြားပါတယ်เนาะ ဝံထမ်းနဲ့ပေါင်းပြီးလှုပ်တယ်ဟောတိတ်တော်ရဏအဲ့ဒီဝံထမ်းကလေလှုပ်ထတာကတခြားဝန်ပြည့်စစ်ဥစ္စာမဟုတ်ဘူးတိတ်ကောမင်းပိုင်တာဖြစ်ဖြစ်အထူးစပယ်ရှယ်ရွေးထားတဲ့တိတ်ကောမှာသွားပြီးတော့ယဟန်ကသူကထုတ်ပြန်လိုက်တာထုတ်ပြန်လိုက်တဲ့အချိန်မှာအဲ့တော့ပြဿနာတက်ကြရောအရင်တက်တယ်ဆိုတော့နောက်ဆုံးဘုကိစ္စာဘုရားရှင်ထန်ရောက်လာတယ်ဘုရားရှင်ထန်ရောက်လာတော့ဘုရားရှင်ကအဲ့ဒီမှာပိမီဒါရအုပ်ချုပ်တဲ့ရာဇောမှာဖြစ်သူကြီးတို့အကြောင်းအဲ့ဒီမကရတိုင်းမှာတရားသူကြီးတွေသတ်မှတ်ထားတာမင်းတို့ အော်ဒီနိုင်ငံမှာပြည့်စုံဥစ္စာခိုးတာနဲ့ပတ်သက်လာပြဲဆိုရင်မင်းတို့သေတမ်းပေးတယ်စတာဘယ်လောက်တင့်တန်နေသေတမ်းပေးတာလဲမေးတဲ့အခါမှာဘောကပြောတယ်ရွှေတမတ်တမတ်ထိထောပြည့်စုံဥစ္စာကိုခိုးရင်တို့ရောနိုင်ငံမှာသေတမ်းပေးတဲ့ဥပဒေအတမ်းလိုက်ထားတာရှိတယ်နော်အဲ့ဒီစေကံဥပဒေအတိုင်းငါဘုရားတာနာမှာလဲပဲတမတ်တမတ်ထိထောပြည့်စုံဥစ္စာခိုးရင်ပါရာစီကကြားစီဆိုတာဒါတာနာမှာသေတမ်းပေးလိုက်တယ်လို့ခေါ်တာနော်အဲ့ဒီဇာလန်းလေးတွေပါတယ် ကဲအဲ့ဒီလိုနဲ့အဲ့ဒီတုန်းကမြတ်စွာဘုရားရှင်တဏိယသိခုံးမှုကိုအကြောင်းပြုပြီးတော့ရွှေတမတ်တမတ်ထေတော်ပစ္စည်းဗန္တာကိုခုတ်ယူတဲ့ပုံစံတွေဟပ်ပါလေပါရာဇိကကြာစီသာသနာမှာနေလို့မရတော့ဘူးဥပမာပန္ဓုပလာတော်ပန္ဒနာအဝုတ်တော်အဘဘောရတတယရခြင်းကသိပ္ပင်ဘုံမှာကြွေကြလာတော့သေရသည်ပြန်ပြီးတော့ဘယ်လိုနည်းနဲ့မှစိန်လန်းွှင်လန်းဖြစ်လာလို့ပဲ ယန်းတို့တပါးသည်တမတ်တမထိသောသူဘပန်ဆိုင်သောပြည့်စုံဥစ္စာခိုးလို့သိုက်ပြင်ခိုးမိမင်းရဲ့အဲ့ဒီယန်းတို့ဟာလည်းပဲဗါရာစီရကြတယ်အထူးသတိထားရမယ်နော်ဒီယန်းတို့တွေဟာဥစဉ်တို့ဝိနည်းမတက်တဲ့အခါမှာအပြစ်ကြီးတာတွေအများကြီးရှိတယ်။တချို့ဘုန်းကြီးတွေကခမ်းမယန်းနည်းမှုကိုအကြောင်းပြပြီးတော့ကဲခွန်မလွတ်တဲ့နေရာမှာတက္ကရာမအထောက်ကိုငါပြည့်စုံပုံပန်းမျိုးနဲ့ယူလိုက်လို့ရှိရင်ဟောဒါလွတ်တော့နိုင်တယ်လို့တာမန်လောကအနေအပြင်ကြည်ရင်ကိုယ့်ဘက်ကအမြတ်ထွက်တယ်လို့ထင်တယ်ကိုယ်တိုက်ကပုံဆုံးယုံသွားတာသိနေပါမလား မသိနိုင်ဘူးအဲ့ရမျိုးတွေလေးပြအများကြီးပဲအသနာမှာเนาะဝိနည်းမတက်ရင်အပြစ်တွေကတပုံကြီးပဲလေဒီဆရာတော်ကတော့ဆုံးမရေးထားတယ်ဝိနည်းမတက်ကြောင်းထိုင်လားအဘတ်မဆုံးပြတဲ့เนาะဝိနည်းမတက်ပြင်းလဲကြောင်းထိုင်တဲ့ပုံကမှာအဘတ်တွေကအင်္ဂုတ္တဒီတန်ကြီးတန့်เสียရတယ်ပဲရှိတယ် gain အဲ့တော့ခုစောလာတာကဒနိယဟာအဲ့ဒီဒုတိယပါရာစီရခိုးမှုနဲ့ပတ်သက်ပြီးတော့ပြင့်ညာထားတဲ့အခါမှာသူကအဓိကစိုက်လင်မေသာအဲ့ဒီသူတို့နှစ်ဦးမှာ ရှင်သူတွင်ကလဲမေတုံမှုကိုကျူးလွန်တဲ့နေရာမှာတိုက်ခါပုံမပညာသိမြီကျူးလွန်တေတောကျအောင်အာရိကံမိကပုဂ္ဂိုလ်သဲကျအောင်သူကမှတ်တမ်းတစ်ခုအနေနဲ့ပဲကျန်တယ်သူဗာရာစီရကျလာမကြဘူးဖရာရှင်ခွန့်လောကြတယ်သူကသာနာမနေပန်ခွန့်ရှိတယ်ဗောမဆုံရှင်ဘူးသူနောက်မှာကျူးလွန်တဲ့ပုဂ္ဂိုလ်မှန်သမျှကတော့သာနာမှာလုံးဝမတန်ဘူးဖရာရှင်ကနင်တဝီသာပြီးမှတက ပစ္စည်းဥစ္စာခိုးမှု ਨੇ ပသက်ပြီးတော့လည်းပဲရွှေတမတ်တမတ်ထဲတဲ့ပစ္စည်းပန်းနာခိုးယူတဲ့ပုဂ္ဂိုလ်ပါရာဇိကကြာစေသာနာမဏေခွတ်မရဘူးဆိုတော့တိုက်ခါဘုတ်စေကံဥပရေမပေါ်မိတုံးကရှင်တဏိယကျူးလွန်ခဲ့တယ်တဏိယသည်အဲ့ဒီတိုက်ခါဘုတ်ရယ်ဇာလင်မင်းတော်သူ့ကိုအကြောင်းပြုလို့ပြညာရတယ်ဒါပေမဲ့သူကအာရိကံဘိကဆိုတာအစိုးဆုံးကျူးလွန်တဲ့ပုဂ္ဂိုလ်တိုက်ခါဘုတ်မပေါ်ပေါက်မိကျူးလွန်မိသည့်အတွက်ကြောင့်သူကဗါလဲအပိုင်းမှာကင်းလောခွင့်ရတော့တယ်သာနာမဏေခွင့်ရတော့တယ်သူလည်းပဲ ပါရာဇิกာနောက်ပိုင်းကပုံစံတွေပါရာဇิกာကြားတယ်ဆပါ့အဲ့တော့ပရမပါရာဇิกာအမှုကိုကျူးလွန်ခဲ့တဲ့သူတိမ်နဲ့ဒုတိယပါရာဇิกာမှုကိုကျူးလွန်ခဲ့သောဒဏိယတို့ဟာအပိုင်အပြင်းကားတို့ပါလေအတူတူလောက်မှသွားကြတယ်တိုက်ကဘုံမပညာရဲသေလို့တာသူရောပါလေပါရာဇิกာအနေနဲ့သူ့ကိုစီးရင်ခွင်မပေးထားတာပဲရှိတယ်ဒါပေမဲ့သူတို့နှစ်ဦးရဲ့ဇာတ်လမ်းမှာနောက်ဆုံးဘဝနေကိုရှောက်တော့တဲ့အခါမှာဒုတိယပါရာဇิกာဇာတ်လည်မင်းတော်ဖြစ်တဲ့ဒဏိယကဘာဖြစ်သလဲရဟန္တာဖြစ်သွားတယ် ဘာမပါ راضي အောင်ကိုကျွလွန်မိတဲ့နော်ပိကခဘမပိညာသည်မြကျွလွန်ခဲ့တဲ့ရှင်သူတ္တရင်ကတော့ဗါတရားထုမမရသောတာပန်ိမဖြစ်ဘူးသူပាច់ကြွာတယ်ကြွာတာလဲဆိုရင်ဒီကกกောဇာကိုပြတယ်နော်အ ví ဒီမှာကกกောဇာလိုသူတ္တရင်ကကกกောဇာဖြစ်နေလို့ပုတ္တယတ္ထုမရတာပါတဏိယာကကกกောဇာမဖြစ်လို့တရားထုရတယ်အဲ့ဒီမှာကกกောဇာခံကกกောဇာစတာဏ္ဍပူပန်းရှင်သူတ္တရင်ကသူကဘယ်လိုတွဲလိုက်တယ်ဘုရားသနာတခိတ်ပါဟိ မေရုံမှုကကျူလွန်တော့ပိုက်ခါဖို့ပြင်းရတဲ့နေရမှာငါကအမေစိုက်ထင်းသွားပြီ။ဘုရားဆိုင်တော်ရိယာသူတော်ကောင်းများမကြိတ်မနေတဲ့မေတုံအမှုကိုယဟန်တပအသွေးနဲ့ငါကျူလွန်မိလေရင်ဘုရားရှင်ကသာနာမှာနေခွန့်ခွင့်ပြုချက်ရှိတော်လဲပဲ။နောက်ပိုင်းမှာဘုရားရှင်သာနာမှာနေခွန့်မရအောင်တတ်မှတ်တဲ့စေကံဥပဒေမျိုးကိုငါကျူလွန်မိခဲ့လေပြီ။ဒါပဲတွေ့ပြီးတော့နောက်ထပ်ပါလေ။ บาดิยามันตุอ่าถลุไม่ยากติย่าอารมณ์ไม่โซไรโซไรดีต้วยเขาไปตุกาวนเลยหนองแดปูวันผู้ผิดเลยเตออ่องแท้ทีไอ้หลุเบะเวดีตาราผิดตัวดีเลยฌินตุเดบาดิยาทุมาไม่ยากเขือปะตุกาหน่องเชินนี่กกุษาเนาะปิ่วออบี้ต่ออักกุโซตุสไรอหมูโกอพันธ์ๆนํ้าล้นตวนโซยปูใบเนยจีนตะโบมโยโกกกุษาฌินตุเดียนเตยามะย่าไรเอราเวตะเนียเตยาทุยาต่อรากะตะเนียกะคันยูเช่ชีเด ကဲငါကျุလွန်ခဲ့တာဖညာမတိုက်ခါဘုံမပညာတိ့မှမသိလို့ငါကျุလွန်မိတာပဲဟောသူကဒါတွေကိုတွဲတော့ပူပါနေဇာမလို့ဘူးဒီကရှေ့ကိုသာအပြစ်ကင်းအောင်အတန်းနဲ့စုံဖြူဆင်အောင်နေတော့မယ်ကျင်းပြန်ကြိုးကအာထုံတဲ့နဲ့ကျင်းဝတ်တရားကိုသာငါစ조사ပြီလေဖြစ်ကျင်းမြင်ဒီလိုခံယူရှေ့နဲ့နှုန်တပူပါမှုကိုကိုစာမဖြစ်တော့ဒဏိယသည်ဗာပြင်းတယ်အာသွာကုန်ခါရမ်းတာဖြစ်သွားတယ်အထာကရာဆရာကဒီပုဂ္ဂိုလ်နှုတ်ကိုထောက်ပြတာတယ်ဒါကြောင့်ဦးဇင်တို့ ဘုရားရဲ့တားတော်သမိတော်များဟာလည်းပဲဘဝတခုမှာအဂုတောတရားတွေဟာတိတ်လို့ပဲကျွလွန်ခဲမှုသည်ဖြစ်စင်မတိလို့ပဲကျွလွန်ခဲမှုသည်ဖြစ်စင်ဒါတွေကိုထက်ကထက်ကတွေးပြီးပူပန်နေရင်ကိုယ်တန်တမှာကုတို့တရားမတို့ဘွားဘူးအဂုတောပဲဆက်ကဆက်ကတို့ဘွားနေအဂုတလံပဇာဌကုတလံဘာဝေဌအဂုတောမှန်သမျှဝေဝေကစွန့်ရမယ်ကုတို့ောမှန်သမျှကိုကိုယ်တန်တမှာတို့ဘွားစေရမယ်ဆိုတာက အာဂုဒုံမှန်သည်ပေစွန့်ရမယ်ဆိုတာကကိုယ်တန်တမှာဖြစ်ပေါ်ခဲ့ပြီးတော့အာဂုဒုံနဲ့ပတ်သက်ပြီးတော့နောင်တပူပမ်းမှုစတဲ့ကောက်ကိုးစားဖြစ်နေမိအစတခြားကုသိုလ်လုံငန်းတစ်ခုခုနဲ့ထုံမွှန်းထားလိုက်ပါဖြစ်နိုင်လို့ရှိရင်တမာရီဘာဝနာကိုပို့တိုးပွားစေတတ်သောသမထလုံငန်းတစ်ခုခုနဲ့နှိမ့်နေပေးလိုက်ပါစိတ်မှာပူပန်နေတဲ့အငိတ်ကြီးကိုတမာရီလုံငန်းတစ်ခုခုနဲ့ထိ ंछ ုပ်ပေးရမယ်ဘုရားရှင်ကဒီနေရာမှာသတ်မှတ်ချက်ပေးထားပါတယ်ဥစဉ်တော့ပြိတ္တရည်လေ ပဋ္ဌာန်းသင်္ကပ္ပံကမေဂါပစ္စည်းတုံးကဦးစံပြောခဲ့ပြီးတော့သင်ပါတယ်နော်တ दरवा တိုင်း दरवा တိုင်းမှာဒီဘဝမှာလဲအကုသိုလ်ကိလေသာတွေဟာအရိယာမဖြစ်မပေးတတ်သေးတဲ့အများကာလပတ်လုံးကိလေသာ7ပါလုံးအကျေအပြည့်1500လုံရှိတယ်ပေါ့နော်အကျံအပြည့်ကိလေသာ7ပါပြီးမှဘဝဘဝသံသရာဆက်စပ်ကပါရှိလာတော့အကုသိုလ်တွေကအနုတ္တိယတ္တည်နေလူတိုင်းလူတိုင်းမှာရှိနေတယ်အဲ့ဒီအကုသိုလ်တွေဟာအနုတ္တိယကိလေသာအနေနဲ့ကိန်းအောင်လာတဲ့လောဘဒေါသမောဟအစရှိတော် အဂုဒ္တေအစိုးတွေဟာလောင်စာနဲ့တွေ့ရင်သူ ਆ ပါလဲထကြွာလာမှာပဲเนาะလောင်မှာပဲပြာဖုံးနေတဲ့မိခေကြီးတို့တရဝရင်တရဝရင်တန်တမ်းမှာရှိနေတယ်အဲ့ဒီအဂုဒ္တေဟာဒီလောဘဆိုပါဆိုလောဘဆိုလွန်ကဲလာပြီဆိုလို့ရှိရင်ပြစ်စစ်တခုကိုရရရှင်နေစန္ဒပာမန်မဟုတ်ဘဲနဲ့မဖြစ်မနေကိုရမှာဖြစ်မယ်ဆိုရင်ကိုယ်မှာပြစ်စုံရပြစ်စုံမပြစ်စုံရပါလေခိုးမှာပဲတိတ်မှာပဲရအောင်လုပ်မယ်ဒါမျိုးတွေဖြစ်တတ်တာဒါကြတော့ဘာဖြစ်တော့မလဲ ဝိတေကမဠအကုဒုလိုခေါ်တယ်နော်အဲ့ဒီလိုမှမဟုတ်ဘူးနဲ့ကိုပြန့်ခိုးတောင်နှုတ်ပြန့်ပါတကားပြည့်စစ်တစ်ခုကိုလိန်တဲ့ပုံစံမျိုးနဲ့ဝဇီကံကာယကံပုံစံမျိုးနဲ့ကျူးလွန်တာမျိုးမဟုတ်ဘူးနဲ့စိုက်ထဲမှာပဲဖြစ်ပြီးတော့ဒါလေးကိုငါရလိုက်ရတိုက်ကောင်းမှာပဲခိုးယူလိုက်ရတိုက်ကောင်းမှာပဲစသည်ဖြင့်စိုက်ထဲမှာလေးပဲဗါလဲထကြွားပေါင်းကြမ်းတဲ့အကုဒုစတာရှိတယ်အကုဒုကိုပုံမိုက်ခွဲလိုက်ပါဘဝဘဝတန်ထရာဆက်ဆက်ကမိမိမျိုးရဲ့ ဆိုင်ဆိုင်မှာကိငအောင် వీ တို့ပါရှိလာသောအကုသို့တက်ကိလေသာတက်ဒါကိုအနုတ္တယအကုသို့တက်လို့ခေါ်တယ်နော်အနုတ္တယယမိတ်ထင်းမှာဘုရားရှင်ကယမိတ်တချံတည်သင်ဟောတတ်ပါတယ်ယမိတ်စီချံထင်းမှာနောက်တခါဘောကဘွားပန္ဒရာကပါရှိလာသောအကုသို့ဟာဒီဘက်ကအဆိုင်အပ္ပန္နယသဋွဋ္ဌိဓမ္မသဘောဆိုတဲ့တိုက်မဲ့စရာအာယုန်နဲ့တွေ့လာပြီးဟဲ့ဆိုရင်ဘာဖြစ်မှာတော့ပြရိယုဋ္ဌာနာထကြွားတောင်းကြံလာတယ်နားမှာလေးပဲထိုးကြည့်ဘဲ မျက်စီမှာလည်းထုတ်တူနှာခေါင်းမှာလည်းထုတ်တူတွာရ6ပါးမှာဆိုင်းရဆိုင်းရအာယုန်တွေနဲ့တွေ့လာတဲ့အခါကာလမှာနှိမ့်တဲ့ဇီအောင်းနဲ့တွေ့ရင်လောဘအမျက်ထွက်ဇီအောင်းနဲ့ရှိရင်တွေ့ရင်ဒေါသအဲ့ဒီလိုအကုသို့တွေဟာပြရုပ်ထာနာအနေအပြင်လေးပဲပါလဲစိုက်ထေးမှာဖြစ်လိုက်တတ်တယ်။ပြီးမှပါလဲကာယကံအနေနဲ့ဝစီကံအနေနဲ့ကျူးလွန်တဲ့ဝိတိတ်ကမအကုသို့လိုဝိတိတ်ကမစတာကျူးလွန်တဲ့အကုသို့လိုပြောတယ်။ပြရုပ်ထာနာစတာကတော့မကျူးလွန်သေးဘူးကိုနှုတ်ထိမှုမရောက်သေးဘူးစိုက်ထေးမှာပါလဲ ထာကျွာတော့ကြမ်းနေတယ်ကာမဝိတ္တေတို့ပြာပါဒဝိတ္တေတို့ဝိဟိန္တာဝိတ္တေတို့စတာဒါတရားပဲစိတ်ထဲမှာထာကျွာတော့ကြမ်းနေတယ်အကုသိုလ်ကိုခွဒ်တယ်ဘုရားရှင်ကအဲ့ဒီအချိန်မှာဘဝဘောအတန္တရာအဆက်ဆက်ကပါရှိလာတော့အညုတိယအကုသိုလ်ကတော့ဘာနဲ့သာပြရမှာလဲမက်ကုသိုလ်နဲ့သာပြရမယ်မက်ပညာဖြင့်ပေးတတ်မှရမယ်ဝိပဒနာပညာဖြင့်ပေးတတ်ရမယ်မက်ပညာဖြင့်ပေးတတ်ရမယ်စိတ်ထဲမှာထာကျွာတော့ကြမ်းနေတဲ့ပြရိယုဌာဏအကုသိုလ်ကိတ္တတာတရားစိုးကုန်တော့ ပါနဲ့ပေးတတ်ရမှာလေဆိုပမာရိနဲ့ပေးတတ်ရမယ်ပမာရိစရာသမထလုံငန်းတစ်ခုခုနော်ပမာရိစနာပါလေသမထလုံငန်းတစ်ခုခုကိုပွားများကျုကိုအထုနေမကိုတန်တန်မှာထကြွပေါင်းကြနေတဲ့ဒီစိတ်နဲ့ပတ်သက်တဲ့စိတ်ပိုင်ဆိုင်ရာမှာနလ္လဟတိမှာထကြွပေါင်းကြနေတဲ့တိသအကုသိုလ်ကိုပေးလို့ရတယ်ဒါလည်းအမြဲတမ်းလားဆိုတော့မဟုတ်ဘူးသမထလုံငန်းနဲ့ပဲပေးလို့ရနောက်တခါကိုဖြင့်ကျူလွန်တဲ့အကုသိုလ်နှုတ်ဖြင့်ကျူလွန်တဲ့အကုသိုလ်ကာယကံဝစီကံအတိကို ကျူးလွန်မှုဆိုတော့ဝိတိတ်ကမအကုသို့မျိုးစွာကြားတဲ့အခါမှာဗာနဲ့ပေးရမှာလားသီလနဲ့ပေးရမလားသီလသမာဓိပညာသီလသမာဓိပညာပညာမှာဝိပသနာပညာနဲ့မက်ပညာနှစ်ခုကိုယူပါဒီတော့ပြန်ပြောမယ်ကိုနှုတ်နှစ်ပါးဖြင့်นอนကျွတဲ့ဝိတိတ်ကမအကုသို့ဆိုတဲ့ကိတေသတရားစိုးတွေကိုဗာနဲ့ပေးရမှာလားသီလမေက္ခေနဲ့ပေးရမလားမေက္ခေလို့ပဲသုံးလိုက်တော့နော်သီလမေက္ခေနဲ့ပေးပါ စိတ်ချင်းမှထကြပေါင်းချမ်းလာတဲ့ဝိတိတ်ကမှာအကုသိုလ်ကိလေသာတရားစို့ကိုဘာနဲ့ပြရမှာတော့ပမာတိနဲ့ပြရမယ်ဆိုတာသမထဘာဝနာတစ်ခုခုနဲ့ထုံမွှန်းထားရမယ်လို့ပြောတယ်။ပြီးမှဘဝဘဝတန်ត្រာဆက်ဆက်ကငုတ်ကင်းပြီးတော့ပါရှိလာတဲ့ကိလေသာအကုသိုလ်တို့မျိုးအကျွမ်းဝင်ပေ့ရှင်ရင်တော့ဝိပဿနာပညာနဲ့ယဉ်ပြီးမှပါလဲမဲ့ပညာဖြင့်ပြရမယ်။ဒါကိုအရင်ဆောင်မှုပေ့ဖို့တွေတင်ပါလေ။ကိုနဲ့နှုတ်ပါဖြစ်ပေါ်လာညာအကုများ ပေချမြတ်သီလာကိုနဲ့နှုတ်မှာကာယကံဝစီကံဘုမှာဖြစ်ပေါ်လာတဲ့အကုသို့တရားဆုံးမှန်ရင်ဗာနဲ့ပြရမှာတော့သီလာနဲ့ပြအဲ့ဒါကိုကိုနဲ့နှုတ်မှာဖြစ်ပေါ်လာညာအကုညာပေချမြတ်သီလာမှတ်မြော်ဆောရလေရကိုနဲ့နှုတ်မှာဖြစ်ပေါ်လာညာဖြစ်ပေါ်လာညာအကုညာအကုညာပေချမြတ်သီလာ အကုမြာစတာပါလားအကုသောကိလေသာတရားစိုးတွေကိုပြောတာပေချမြတ်သီလာစတာဗါနဲ့ပြန်ပါလားသီလာနဲ့ပေးပြန်ဆုံးမြေပါတော့ကိုယ်နဲ့နှုတ်မှာကိုယ်နဲ့နှုတ်မှာစေပေါ်လာညာစေပေါ်လာညာအကုမြာအကုမြာပေချမြတ်သီလာပေချမြတ်သီလာအဲ့ဒါပါတော့ဝိတေကမအကုသောနော်နာပရိယုဒ္ဓါနာ အကုဒသာပင်ပါဖြင့်နော်စိတ်အစင်မှာထကြွအောင်တောင်းချနေတယ်ကိုနဲ့နှုတ်တိတော့မရောက်သေးဘူးလိုက်ဆိုစိတ်အစင်မှာစိတ်အစင်မှာဖြစ်ပေါ်လာ냐ဖြစ်ပေါ်လာ냐အကုမြာအကုမြာပေရှားမြတ်တမပေရှားမြတ်တမမမာစားပါလေမမာတိမမာတိသာသမထလုပ်ငန်းတစ်ခုခုနဲ့ပေရှားမရနှိတ်ကွန့်ပြရမစတာပြန်ဆိုရအောင်နော်စိတ်အစင်မှာစိတ်အစင်မှာဖြစ်ပေါ်လာ냐ဖြစ်ပေါ်လာ냐အကုမြာ เปชะเมตมะเปชะเมตมะเอ้ไม่มีใส่ไสมาถ้าจะปองแจ้งละเประยุทธานะอาวุธกิเลสติยาสุริหมั่นหยังกามอสระกุโตริตีละในเปรโลไม่หะวูบาเลตมระโลกันทุกข์คุณเนเปโกเปยะเมเอ้จิกกุษาโซรากะตะชะกูเปียวราหมูใส่ไอ่ไสมาผิดโบไลได้จะตโบเตียกูตามมันตีละเนเปรโลย่าบะมละไม่หะรอวญินตุติงกะรอไม่เปยตว้านายบูอะตะนิยะกะรอตุหะบะเปยตว้านายได้บาเนเปยตวาร သမထာလုံးငါတစ်ခုခု ਨੇ နှိတ်ကြွက်ပြီးမှသူကဟိုဘက်ကိုပေးလို့ရတယ်ဝိပဿနာသက်သက်နဲ့ကိုသူကပေးလို့မရဘူးเนาะကြယ်နောက်တော့ကဘာလဲတန်ထရာဆက်ဆက်ကဘာလဲငုတ်ကိန့်ပါရှိလာတဲ့အနုတ္တရာအကုသို့ပံသမြာဘာနဲ့ပြရမှာတော့မေပညာเนาะမေပညာဆက်ကမေဉညာမှာဝိပဿနာဉာဏ်ပညာလေးပါတယ်အရိယာမေပညာလေးပါတယ်အဲ့ဒါကြားတဲ့ခါမှာ

မြတ်ပညာဥဒါပဲเนาะအဲအလုံးပရိသတ်ရဲ့အဲအဲ့ဒီတဘုတ်တဘုတ်နှစ်ခေါက်စဆိုကြည့်စမ်းပါဦး ပေသသကပစစ်ကလ်ပာအကမျာစကသောာပစ်အသလပောင်းလာ်ပပသပပခမကသကပပတ်အတ်သမြ်ပ်ကမ်ပ်ပပာ်ကပြာတန်ပာမပြပစစအတကလ်ပျာအကမျာ။ เปชาเมตปัญญาเปชาเมตปัญญาสุจิสัมมาโวาสินเศษเกียรติภาณะอัพภูมิยะเปชาเมตปัญญาโวาสินเศษเกียรติภาณะอัพภูมิยะเปชาเมตปัญญายาบิติโดปวะตันตระมาเอปวะตันยะเล่ชิปวะมาโกตานันมาไม่ตี้เด่แร่ชิงกา အဂုတော့မကိုကျွလန်ခဲ့တာရှိမယ်။ဒီပီလည်းပဲ။အဂုတော့မှုကိုကျွလန်ခဲ့တာရှိမယ်။တခုခုကအကြောင်းပြုပြီးတော့နောင်တပူပန်မှုဆိုတဲ့ကောက်ကောက်စားတရားဟာမိမိရဲ့စိတ်ဆိုင်မှာဖြစ်ပေါ်လာတဲ့ဒါကိုနှုတ်နှစ်ပါးမှာမဖြစ်ဘူး။ဘာတော့စိတ်ဆိုင်မှာပဲဖြစ်တဲ့အတွက်ကြောင့်ဒါကာမဝဆကုသို့လုံကတနေ့အပြင်းဆိုလို့ရှိရင်သီလနဲ့ပေုံနဲ့ရပါမလား။မရဘူး။ဘာနဲ့ပေရမိရာ။ပမာတိနဲ့ပေရမိရာ။ပမာတိနဲ့ပေရမိဆိုတာသမထကမ္မထံကျေက ကိုကျိတ်နေတဲ့ဗုဒ္ဓอนุတ္တိစရှိတဲ့အမ ări လုံငန်းတခုခုနဲ့ထုံမွှမ်းပြီးပေးချထားရင်လည်းပဲအဲ့ဒီအာဟုသောဝီတေအံပရိယုထာဏကိဒေသာတွေဟာထားကြွာတုံးကြံမှုမရှိဘူးအဲ့ဒါတခုနောက်တခုကမေကေအနေနဲ့ပြောမယ်ဆိုရင်သီလမေကေအမ ări မေကေပညာမေကေသုံးမျိုးသေးမှာဝီတေကမှကိဒေသာအာဟုသောတရားမှန်ရင်သီလနဲ့ပဲနော်သီလခံရေးစောက်ပြီးလုံချွန်းစားစောက်ပြီးထားရင် ဒါတွေကရှိကိုတိုးလာစေအောင်မရှိတော့ဘူးပြရိယုဌာဏနာကိုတို့ပါလဲတမာရီမဲခင်ဘယ်နှပါတော့၃ပါတမာရီမဲခင်၃ပါစက်ပါလဲသမာဝါယမသမာသတိသမာသမာတိဒီဝါဆိုလာမမြတ်စွာဘုရားဟောတဲ့မဲခင်ရှင်းပါပါသားပဲနော်ပြီးမှတကအနုတ္တရတအနေနဲ့ကြင်အောင်လာတဲ့အဂုသို့အရပါလဲအရိယမပညာဝိပဒနာပညာဖြင့်ပေးရှားနိုင်အောင်လုပ်ရတယ် သာရပိကတော့ကกกုဇဒီအကုသို့တရဆင်းလေးပါးထင်းမှာကกกုဇဆိုတဲ့ပစ္စန္နတပါလက္ခဏာရှိသောအကုသို့တရသုဂ္ဂုတို့တီလာနဲ့ပေးလို့မရဘူး။ဘာနဲ့ထင်းချက်ရမှာလဲ။ပမာရီနဲ့ထင်းချက်ရမယ်နော်။အဲ့ဒါပြီးရောကกกုဇပြီးတော့ပဲသွားမှာတော့။ပုဇံဘေးရှင်းကစလိုက်တော့။ငှားလိုက်ခွင့်မှစတာမလား။ဟုတ်လား။အော်အရှင်းတော့မသိတာပါ။အင်း အဲ့အဲ့အဲ့အရာတော့မတိတော်ဒါအပ္ပမတာလို့ပြောပမာဒလို့ပြောလို့မရဘူးเนาะမစားဖက်အာရုံရောက်နေလို့ဒီဖက်မေ့တာပါအဲ့လိုပြောရမှာဒီကပြေပါရောက်နေတဲ့ပုဂ္ဂိုလ်တွေမေ့ကြဟုတ်ဥပုံနေဆိုတာမတိကြတာမျှပါတယ်ဒီကတော့မျှသားဖြစ်တို့တို့ညံ့ညားဟာတိကြတာကတခြားအင်္ဂလိပ်နဲ့ပဲတိကြတာနော်မြန်မာယဲ့နေဆိုလို့ရှိရင်လာပြေလာလာကုလားမင်းရေးနေတဲ့လောက်စီဟောပဲကြောင်းဝွားဖြစ်ကြတယ်နော်သူအတော့လုံးဟာသူမှမတူတာဟုတ်ကဲအခုလည်းပဲအာရုံကဘယ်ဖက်ရောက်နေလို့ ဒီလိုပဲရောင်းနေနေစာကိုပြောရှင်တဲ့ဖက်ကိုကော့ကောစာပြရဆိုအရှင်းစေရအောင်ထိနာမိတ်တာဟုတ်လားထိနာစတာထိုင်ထိုင်မဖြစ်နေတာမိတ်တာဆိုတာဗာလဲတူတူပဲဖြစ်နေတာဒီလိုပဲတုံးလို့ရတယ်ထိနာကိုစိတ်တိုင်းမကျတယ်လို့ပြောတယ်မိတ်တာဗာလဲစေတသိက်တိုင်းမကျထိနာစတာစိတ်မလန်းမင်းနဲ့ခက်ထန်ထန်ဖြစ်နေတဲ့သဘောမိတ်တာစတာဗာလဲစေတသိက်တိုင်းမင်းနဲ့ဖြစ်နေသဘောဒါကတော့အလုံးထင်မှာပါတယ်အဲ့ဒီထိနာမိတ်တာဟာ ဝိရိယတကဲမေသောလူတန်းစားတွေရဲ့နှလုံးသားတွေမှာအမေးထားဝရကိန်းအောင်နေတယ်မෛတ္တကလည်းထုတ်တူပဲဝိရိယကဲမေနေတဲ့ပုဂ္ဂိုလ်တွေရဲ့ဗန္ဒာမနော်အဲ့ရှင်မူတုဖြစ်နေတဲ့ပုဂ္ဂိုလ်တွေရဲ့ဗန္ဒာမပေါ့နော်ဋ္ဌိနာမෛတ္တကပို့ပြီးထင်ရှားတယ်အရင်အောင်ရေးထားတာမရှိဘူးဖတ်စံဖတ်စံမှကျစမှာထိနာ စေစေစ Get. ေတဲ e ့ဗံယောကအနေန ah ဲ့ပြတဲ့အခါမှာဩလောဘမှုစိတ်နဲ့ပသက်ပြီးတော့အသင်္ခါရိက၄ပါးတသင်္ခါရိက၄ပါးနှစ်ခုရှိတဲ့နေရာမှာဌိနမိတ်တာဟာဘယ်ဘက်မှာရောက်တော့တသင်္ခါရိကစိုင်းသူမြတ်စေခိုင်းတိတ်တွန့်မှာလွတ်တက်တဲ့လက္ခဏာရှိသောလူဒန်းစားတွေရဲ့တန်တာမှာဌိနမိတ်တာကနေရာယူတယ်သူမြတ်စေခိုင်းတိတ်တွန့်စရာမလိုဘဲနဲ့ကိုပိုင်ပိုင်ကိုတဘာဝစိတ်ဖြင့်ထက်တဲ့မြက်မြက် တက်တက်ကြွကြလွတ်တက်သောပက္ကောရရဲ့နှလုံးသားထီမာတို့ပါလေဌိနာမိတ်တာနေရယူလို့မရဘူးအကုသို့ပဲဖြစ်စစ်ကမှုလေပဲဌိနာမိတ်တာစပါလေလူပြင်းတို့တန်တမ်းမှာဖြစ်တဲ့ဆိုင်တို့ဒီအတိုင်းပဲပြောလိုက်ကောလူပြင်းဆိုရတာဘူကောင်းတယ်နော်တက်တော့လေမကောင်းတာလွတ်တဲ့နေရမှာတော့မှဟာလားဒီလိုပဲခိုင်ခိုင်မဲမဲလွတ်တဲ့ပက္ကောရရဲ့တန်တမ်းမှာဌိနာမိတ်တာနေရယူရတဲ့အဲ့ဒီဌိနာမိတ်တာနှိစေနေတဲ့ပက္ကောရရဲ့တန်တမ်းမှာကုသို့တရားစာဘယ်လိုနည်းနဲ့မှအပေါင်းလက္ခဏာနဲ့မသွွားဘူး အမြဲတမ်းစုပ်ယူနေတယ်ကုသတရားမတိုးပေါ်တဲ့ပုံကိုတွေတားတွေခါတိုင်းရရင်ချင်းဥစဉ်ခဏခဏသုံးပါတယ်သင်္ဍပူခြားတဲ့အချိန်မှာဥစဉ်ပြိဿတတွေဌိနမိတ္တသမာပတ်တွေဝင်စားကြပါနဲ့ဟုတ်လားဌိနမိတ္တသမာပတ်ဝင်စားတာတွေ့တယ်မလားငိတ်နေတာပြောတာနော်ဒါပေမဲ့ဒီပြိဿတကတော့ဥစဉ်ကသမာပတ်ဝင်စားလို့ရပါတယ်ဘာလို့လဲဆိုတော့လုံငတ်တစ်ဖက်နဲ့ပင်မပြီးရောက်လာတယ်ဥစဉ်ကဓမ္မစီရတဲ့ကုรมာကြာမရာဘူးဌိနမိတ္တသမာပတ်ဝင်စားတဲ့အကြောင်းဆက်တထစာအုပ်ကန်ပြီးတော့သူများတွေထိုင်ပြီးတဲ့ဇပွဲပေါ်ထိုင်ရလိမ့်မယ် သင်းရမေတာသမဘဝန်စားတဲ့ပုဂ္ဂိုလ်စီအဲ့လိုပဲပြီးမှအရှင်ဘုဇာကျဲခိုင်းတယ်နော်အဒီမာကပါသင်းရပိဒါသမဘဝန်သူ့အတွေ့ဒီမှာအရှင်ကမရတော့အမှတ်ကျေတော့လက်ချင်ကစာဝင်မှာနေနေမရဘူးအဲ့ဒါကြတော့နေမှာမအရဘူးစေတနေနဲ့တနေပါစာကျဲခိုင်းထားတယ်ဒါပေမဲ့အဲ့ကောင်လဲလက်တွေ့အကျိုးပေးတယ်သူ့ရစေနေနဲ့တနေချင်တဲ့ကိုယ်တော်တည်းအဲ့အင်းသူတော်တန်ပေးထားတဲ့အဲ့လိုမရဘူးအဲ့ဒီအချိန်မှာတဂရမရနေကားနဲ့ဝင်လှိမ့်လာဟိုဂျန်တဲ့ဘုံအဲ့အင်းဒီကိုယ်တော်ရဲ့စာကြိုးစားနေမှာဝင်းပြီးလှူသွားတာကွာဝင်းပြီးလှူသွားတာကွာ အဲ့နော်ကန်ကောင်းရှင်တော့ကြည့်ရမနော်တကယ်ပဓာတရားနဲ့စေနာနဲ့ကြက်ပါဆိုဘယ်လိုမျိုးဘုံကြည့်မှမတည်ဘူးဒီကောင်းကြီးအဲ့လိုပဲအဲ့ဒီချိန်မှာဟောခန်းကိုကြာနေတယ်ကြာတဲ့တက္ကရာမရလိုက်ဘူးတကယ်ဟောသူဟာလည်းသူနာမိတ်တာစာကြက်ရှိမှသဘာဝပဲမွယ်ဆက်တဲ့ပုဂ္ဂိုလ်ကမရထိနာမိတ်တာဝင်စားပြီးဒိုင်မိတ်ခံတဲ့ပုဂ္ဂိုလ်ကအဲ့လိုအထင်ကြီးခံ၅မိနစ်ခြံကြီးခံလေးနေရမှောက်ဘူးသူတော့နော်အဲ့ဒီပုံစံမျိုးဒါကြေးဥစဉ်လိုလာလာလျှောက်တာရှင်ပြားတယ်ခဘကူလည်းတာကြိုးစားတယ်ကြာတဲ့ဘုန်းကြီးတွေကအဲ့အနေနဲ့တွေ့တာ အူရလေးစာကြဲ့နေဒီဘက်လူဘလောက်ခဲတာဖျားဆို။ဦးစင်ကလေးပဲပွန်းပွန်းနဲ့ပြောတယ်။ခင်များတော့ကတော့တွေ့လေတွေ့လိုက်တယ်လို့간ကြည့်တဲ့ပုံပေါ်တယ်။အကောင်ကအဲ့ဒါကိုမိုင်းသရာတရားနဲ့ကျဲ့နေတာမဟုတ်ဘူး။ညံပေးတာတာလို့ပြောရတာ။ဒါပေမဲ့သူတို့ကတော့ပြောပါလေ။ညံပေးလို့ပဲကျဲ့ကျဲ။ဘာပဲကျဲ့ကျဲပေါ့။သူတို့လည်းရရှင်မစာကြဲ့နေတဲ့ပုံကိုဆိုជីညိုတဲ့တဲ့နော်။အဲ့ဒါទីနေទីနေမဲ့တာသမာဘသူများနဲ့ဒီဝန်စားပြီးတော့ညံပေးခံရတဲ့ပုံကိုအားလေကြည် စိတ်မပါပဲနဲ့ဒံပေးခံရလို့ကြက်တဲ့ပုံကတော်မှဒီလောက်အကျိုးပေးရင်စိတ်မပါပါနဲ့တကယ်ကြက်တဲ့ပုံကိုစဉ်ဘဝတံသရာတို့ဘလောက်ရှိအကျိုးပေးကောင်းမှလဲဥပဇဉ်ညာဩဝါဒပေးတဲ့အခါကြအဲ့ဒါဒီပေဒီပြည်တယ်ဟဲမင်းလေးကငဒံပေးထားတဲ့ကောင်းလိမ့်မယ်ဟောမှာဟောတိဏဗိဒာသမဘဝဝင်းစတယ်အချိန်ပိုင်းနဲ့စိတ်မပါတပါသတ္တန်ခါရိကပယောဂਾਂကြောင့်သူရစာကြက်နေတဲ့ပုံတွေတော်မှမင်းတို့သားလာမှလက်တွေ့ဒီလောက်အကျိုးပေးရင်ကိုယ်ပိုင်အဋ္ဌညာနဲ့ တန်ပေးစီရမလိုပဲနဲ့ဒါမင်းတို့မအိပ်ပြင်ကြဲကြဲဆက်မှာကွာမင်းတို့ပို့ပြီးတော့အကျိုးရှိမှာပါနော်အဲ့ဒါတိနာမေတာကလည်းပြီးတော့베ရောက်သွားမှာမသိဘူးဥစ္စာအယုံကလည်းဟောပဲဩဒိစာပြေးသွားတာမသိဘူးနော်ကဲနောက်တစ်ခုဆက်ရအောင်ဝိဇိကေစား နိုင်တဲ့ခွနဲ့ရောက်နေတယ်ဆိုတော့ဟာရင်ဒါပရိသတ်တွေသိပြီပေါ့ကိုဟါကိုနော်ဒီစိန်ကူနိုင်ငံရိုးသွားတဲ့အခါမှာမသိတဲ့ပုဂ္ဂိုလ်တွေကဟို GPS နဲ့မပါဘူးဆိုလည်းနိုင်တဲ့ခွရှိပေကိုယ့်ရမှာမသိဘူးပါဤညာဤဆိုတော့ဒါမျိုးတွေကြားနေရတာပေါ့အဲ့လိုပဲဝိဇိကေစာယ ेस တဲ့သဘောတရားဟာလည်းပဲဖယားစိတ်ဖယားမှန်တရားစိတ်တရားမှန်နိုင်ငံစိတ်နိုင်ငံမှန်ဆိုတာရှိမှရှိပဲညာစသည်ဖြင့်ယတနာ5ပါးအပေါ်မှာယူမောတန်တရားဖြစ်နေတာဒီဒါဝိဇိကေစာ ဤသို့ဘံဘဝရှိသလိုတန်တရာဆိုတာရှိမှရှိရလားစသည်ဖြင့်ဒါမျိုးတွေဟာလေပါလေဝိစီကိစ္စာကံနဲ့ကံကြိုးတကယ်ကိုရှိ껏ရှိရတာစသည်ဖြင့်ယုံမောတန်တရာရှိနေတာလေဒါတွေအလုံးဟာဝိစီကိစ္စာဒါကိုဝိကရစီကိစ္စာညာနာပရိကာရောအိမိတ်သာဒီဝိစီကိစ္စာဝိစီကိစ္စာတန်တရာလက္ခဏာအဲ့ဒီဝိစီကိစ္စာဆိုတဲ့ယရနာသုံးတန်ကံကံရဲ့အကျိုးတရားပုံမှာတဲ့ဝင်ယုံကြည်မှုဆိုတဲ့တရာတတ်မပါဘဲနေဝိစီကိစ္စာဖြစ်နေတဲ့ဒုဒံသာတိဘဝတစ်ခုမှာ တရားသူဘယ်လိုနည်းနဲ့မှမရနိုင်ဘူး။ तू လည်းပဲဘဝတခုမှာဘေးဘက်ကိုဆွေးရတယ်နော်။အာကုသို့တရားဘက်ကိုပဲဆွေးချတတ်တယ်။တရားဆိုစုစုပေါင်းဥစဉ်တို့ပရိသတ်တွေအတွက်ဘဝတန္တရာမှာ30တပုံရှိတဲ့နေရာမှာငရဲတရစ္ဆာန်ပိတ္တအသူရကေအပေမှုဒုက္တိတို့အရှိမေဆွေးချပေးနိုင်သောတရားဆိုပဲမျိုးမရှိတော့ဆေလေးပါဆေတတဲ့ဆေလေးဆို။စိုက်အာကုသို့စိုက်ကြီးကိုပင်ကိုကအယုံကိုသိတတ်သောစိုက်တဲ့မျိုးတွေကိုဒါက โลภตัณหาโทสะโมหะสติဖြင့်အယုတ်စွအကြည့်တန်အောင်အယောင်အမျိုးမျိုးသုတ်ပေတဲ့မကောင်းတဲ့တရားဘယ်လိုမျိုးရှိတော့ဆိတ်လေးပါအဲ့ဒီတရားဆိတ်လေးမျိုးမင်းတို့တန်တမ်းမှာကိန့်အောင်လာတဲ့ရှင်ဒီမှာကိုသည်အကုသို့កောင်းလားကုသို့កောင်းလားအကုသို့កောင်းဒီလိုပဲပြောလိုက်တာပေါ့အကုသို့ပုံကိုပါအကုသို့တကားပါလို့သွားမလုံးနဲ့အဲ့ဒါじゃမကြိုက်တော့အကုသို့ကိန့်နေမှာတော့ပါအကောင်လို့ပြောလိုက်တာအကောင်းဆုံးပဲဟုတ်လားအဲ့ဒါတက်တာသေးတယ်အကုသို့ပုံကိုကြီးလို့လည်းမကောင်းဘူးအရင်ပုံကိုပြောပြပြီးမှလား ဘောဂောဆိုတော့ဗာလည်းငရဲ့သွားမိកောင်းပုပ်စာစနေလေកလုံးလို့ဖြစ်မှာပါဠိစာပေရဲ့ဟိုဋုကြပုံလေးတွေကနော်တို့ရစိတ်ဝင်စားစေအကောင်းလေဒါကြောင့်ဥဇန်တို့ရဲ့ဘဝကိုငရဲ့300ပိဒါဒုရကေအပေภูมิဒုဂတိဘုံဌာနာသွဲမိတရားတွေကဒီတရားဆិလလေးမျိုးအဲ့ဒီတရားဆិလလေးမျိုးမိမီတို့တန်တာမှာကြိမ်းအောင်နေတဲ့အချိန်မှာစိတ်ဟာ ညီငောင်းနေတဲ့စိတ်လိုပတ်မှရတဲ့ဖြူစင်နေတဲ့စိတ်မဟုတ်ဘူး။ဒါကြောင့်မိမိတို့ရဲ့ဘဝကိုအယုတ်ဆုံးជីတန်အောင်ပြုတ်လုပီးတဲ့အကုသတရားဆောါပြည့်စုံတဲ့ဘဝအတွက်ဒါမှမဟုတ်တန်တရာအတွက်လည်းပဲဒီတရားတွေကပဲဒုက္ခပေးနေမယ်။ဒါကြောင့်အရဟံမိမိတို့အတွက်ယံသူလို့ခေါ်တယ်ဒါအစ္ဆတာယံသူကိုယ်တိုင်နဲ့မှဖြစ်နေတဲ့ယံသူ။ဗୈဒ္ဓယံသူဆိုတာကတော့ဗိုက်ဥစဉ်ပဂတိမျက်စိပြန်မမြင်နိုင်ဘူးလား။မြင်နိုင်တဲ့ရှောင်းနှွားသွားလို့ရတယ်။အစ္ဆတာယံသူကတော့ကိုယ်ပိုင်ဉာဏ်ဆောက်ကိုဖတ်တတ်မှာ ဒီရန်သူကိုမြင်တိုင်းပဲရှောင်းသွားရှောင်းတော့ရမယ်။ဒါကြောင့်ဒီထက်မှာဆិလလေးပါးကိုဖတ်ပြီးတဲ့နောက်မှာဒီရန်သူသည်ဘယ်ကဝင်ထိုင်တာလဲ။တချို့အကုသိုလ်ရန်သူတွေကမျက်စီကလာမယ်။မျက်စီသေးကမျက်စီတကဘာကဝင်လာတယ်။တချို့အကုသိုလ်တွေကလည်းနာဂကဝင်တယ်။တချို့ကနှာခေါင်းကဝင်တယ်။မြာသားအပြင်းဒီကနေ့ကလည်းနာနဲ့မျက်စီကပို့ကြောက်เสียကောင်းတယ်။ဟုတ်လား။ဒိဗ္ဗစိုက်ကူတို့ဒိဗ္ဗသောတာတို့ကဘာဖြစ်နေလဲဆိုရင်ရုပ်ဝတ္ထုဝယ်ဆိုင်ရာကတွတ်တယ်လာတယ်နေမျိုးကိုယ့်အိမ်ကနေပြီးတော့ ဗမပြေကအကြောင်းအရာတွေကိုလေနားထောင်လို့ရတယ်ကြည့်လို့ရတယ်တကဘာလုံးကအကြောင်းအရာတွေကိုကြည့်လို့ရတယ်နားထောင်လို့ရတယ်ဆိုတော့ဒွါရ၆ပါမျက်စိနဲ့နားဆိုတဲ့ဒီတကပေါင်းနှစ်ပေါက်တိအကုသို့အများဆုံးဝင်ရထွက်ရနေရဌာနာကြီးဖြစ်တဲ့သက်ခာယရဏသောဒာနာဘုရားရှင်ကအာယရဏဆိုတဲ့သကလုံးနဲ့တုံးထားတာကတခြားမဟုတ်ဘုဒာယုံလို့ပြောတာဉာဏ်မှလို့စင်ဘုဒာယုံအာလကုသို့ရအကုသို့ရ ดีเท่มาลาบิดีบูดาก็เลยภิโรลาบิโดปวงจะถั่วจําเนาะนาแหละบูดายงตะคูญัสยาเลยบาเลยบูดายงตะคูโลบะโธดาซาโดยลุยดีเนี่ยก็ไปวนโดถั่วโลตัวแม้ปัตตาตริสาศีโดยดีเตยอะไรก็เลยไปวนโลถั่วโลไปดีนตัวแม้อกุยวกวัฑุไวต๊อดแหล่อาชิงกากาลมาโหรงก็တော့เตยบวรนั้นเจนตุบวรเนี่ยอารุโลရှင်โหอนุรุทธาโหลปกโกกามาเดบะเสกอุพัญญายาดีกรณีไข้อุเซนโดไข้มาจาได้ครับมา တိမ်ပါစကူကို봐လေဒီကကိုနေရာကနေပြီးကြည့်လို့ရအဖုံပြောတာတော့မှဟိုဘက်ကနိုင်ငံနဲ့ဒီဘက်နိုင်ငံဟုတ်လားမြန်မာဥစဉ်တော်စိုးတွန်းကတော့ဒီရတဲ့မြေပုံမိနှုန်းကစားထင်းမှာဒီဟိမဝန္တာဒုထင်းမှာရှိနေတဲ့ပညာရတဲ့ပုဂ္ဂိုလ်တစ်ပါးနဲ့ဈေးတော်မှာရှိနေတဲ့ပညာရတဲ့ပုဂ္ဂိုလ်တစ်ပါးတယောက်နဲ့တစ်ယောက်မြင်အောင်ကြည့်ကြတယ်တယောက်နဲ့တစ်ယောက်봐လေဒီလိုပဲနာနဲ့လေပဲအပံကြောင်းပြောကြစောကြ အဲ့ဒါအပင်ညာရတဲ့ပုဂ္ဂိုလ်၊တိဗ္ဗဆေက္ခူတို့၊တိဗ္ဗသူဒ္ဒါအဒီခေနဲ့ကြားတဲ့အခါတရားအာရုံစရာမလိုဘဲနဲ့ပါလေ။တိဗ္ဗဆေက္ခူ၊တိဗ္ဗသူဒ္ဒါအပင်ညာရတယ်။အဲ့တော့တရားအာရုံစရာမလိုဘဲနဲ့အလွေတကုနဲ့ရတဲ့ပြည့်စည်ကအလွေတကုနဲ့ပဲအာဟုသောဘైကိုဆွေးချနေတာကြောက်စရာအမှန်တန်ကောင်းနေ။အဲ့ဒါကြောင့်ကိုယ့်လက်ထဲမှာရှိနေတဲ့ပြည့်စည်ကိုအသုံးပြုပြီးတော့အာဟုသောမဖြစ်အောင်တော့တရိတ်သာကုတော်ဘူးတာယုံဖြစ်အောင်စ조사ကြနော်။ကိုယ်ရင်မျက်စိနန္နာအာဟုသောဘူတာယုံဖြစ်အောင်လုပ်ရင်ကတော့အဲ့ဒီအာဟုသောဘူတာယုံကတော့ နာမ်သမဆိုင်ုံရှိသွားမှာပဲသိချရတယ်။အဲဒီတော့လေဆုံးမစရာရှိတာလေအခုစုံနေပတ်သက်ပြီးတော့ဆုံးမပြီးပါပြီရှိကိုတို့ရအောင်ဘောဂနာစေတတိုင်း25ပါနောက်စေမင်းတို့ရပါသေးတယ်။သောပနာစေတတိုင်း25ပါ ဒီမှာပောဗနာစေရတဲ့၄၅ပါပောဗနာမာဇီဆရာတော်ဖျာကြီးရဲ့ဘွဲ့ဆိုကားပဲအကုန်ကောင်းတယ်နော်အဲ့ဒီထဲမှာကုသိုလ်လုပ်တဲ့လုပ်တိုင်းပြည်တိကုသိုလ်ပဲဖြစ်စေဒါနာတီလာဘာဝနာဗာဇေနာဝေယျာဝေစာပရိဒါနာပဒ अनुमोदर နာဓမ္မဒေါနာဓမ္မဒေသနာတေတိစုက္ကမစူးစူးပေါဘုံညာကရိယာဝတုစေပါကုသိုလ်အမျိုးအစားဘယ်နှမျိုးတော့ခုနော် เซียนโยโรโคเรอะนี่มีติกุโตเวลุโลอเมเรนบาเลตัตตะปฏิสาชีโตดิ6บาการูบาเลอเมเรนบาเลออมาวุรติเยอัปปมัญญาเยดิเตยาริการูบาเลยันคันบาเลยันคามาบาวุวุรติเซยไตเปนบาชีเนาะ3บาอัปปมัญญาเซยไต2บาปิญฑเรสะอามหะปัญญาเซยไต1บาสุสุบองเอดิ6บาการูอเมเรนดอมาบาวุ ပါရှင်တဲ့နေရာမှာပါတယ်မပါရှင်တဲ့နေရာမှာမပါပါတဲ့နေရာနဲ့နေရာပါတယ်မပါတဲ့နေရာမှာမပါဘူးပေါ့အဲ့ဒီတည်းမှာဝိရဒိရောအပ္ပမညာရောစတာတွေမပြောပါဘူးပြင်းတဲ့တည်းကြတော့ပြောပါပြင်းတဲ့တည်းစတာကအသိဉာဏ်ကိုပြောတာဟုတ်လားအရာရာမှာဉာဏ်ပညာနဲ့ရှင်းရှင်းပြီးတော့လှုပ်တဲ့ကာယကံမှုဉာဏ်ပညာနဲ့ရှင်းရှင်းပြီးတော့လှုပ်တဲ့ဝစီကံမှုဉာဏ်ပညာနဲ့ရှင်းရှင်းပြီးတော့လှုပ်တဲ့မနောကံမှုကိစ္စမှန်သမျှမှာအမြဲတမ်းပါတယ်ပြင်းတဲ့တည်းစေတသိက်ကပ်ပါတယ်ဥပမာအလူဒါနာလှုပ်တယ်ကံနဲ့ကံကြူထုံကြုံမှာငြိမ်သေးမှအသိဉာဏ်ကပ်ပြီးတော့ ဒါနာကမ္မကုသိုလ်ကံသာမန်တကယ်ရှိတယ်ဒါနာကမ္မပုကုသိုလ်ကံပေးဆောင်လာပြီးအကျိုးတရားလည်းအမှန်တကယ်ရှိတယ်ဆိုပြီးတော့ gain နဲ့ gain တို့ပြည့်မြင့်သေးမယ့်အသိဉာဏ်ကပ်ပြီးတော့ထူတန်းတဲ့ပကွေရဲ့တန်တာမှာရှေ့ဘက်မှာသောပနာစေတဲ့16ပါးပြင်ပါပါလာတော့ပြင်းရင်တည်းပါမယ်အဲ့ဒီတော့မှမဟုတ်ပင်နဲ့မိယောဗလာပုံစံမျိုးနဲ့လူပြန်တို့ဘာဖြစ်သွားမှာတော့ပြင်းရင်တည်းပါလာမပါဘူးမပါရင်ဘာဖြစ်သွားမှာလဲညာနာဝပြဖြစ်သွားတယ်သူပါရင်ဗါလဲညာနာပံပြဖြစ်သွားတယ်တိဟိတ်နဲ့ဒီဒွိဟိတ်ကိုအတိကခွဲခြားပြေးတာကဘယ်သူတို့ အဲ့ဒီကာယောသမပြင်တဲ့၄စေတိုက်ပဲနော်အဲ့ဒါတွေကိုနောက်ပိုင်းမှာအသေးစိတ်ပြောပါမယ်စူစူပေါင်းအဲ့ဒီလို25ပါးသောဘဝတန္တရာမှာတရဝါတို့ကိုလတ်ပေါင်းအစင်မြင့်အောင်တရားထုရစေနိုင်တဲ့လမ်းကြောင်းသို့ရအောင်ပို့ပေးနိုင်သောတရားစူစူပေါင်း25ပါးရှိတယ်အဲ့ဒီ25ပါးထဲကပရမတ်ရှိဥစာသောဗနာသာဟာနာစေတဲ့စိတ်ကိုပါအဲ့ဒါကြည့်အောင်ဖတ်ကြည့်ပါ ဘယ်ပစာမျက်နှာမှာ line နဲ့ဒီတတ်တာသတိမာကပဲကြံ့ခံနေတဲ့ဆိုလို့ရှိရေဖွင့်ထားတာနေတာမဟုတ်ပါဠိထားတာတော့တတ်တာအကြောင်းညာတတိအကြောင်းညာဖွင့်ထားတာပါဠိဘာသာစာရင်းနာတရားဂျိုရှိတယ်ဟုတ်လားဒီဒီဆရာတော်ရဲ့ပရမတ္ထဒီနီးဖွင့်ကြည့်ဦးဇင်းထိမသုံးသေးဘူးเนาะဒီထဲကဒီတတ်တာသတိအကြောင်းအကျေပြောလောမရဘူးတာမန်လောက်ပဲအာလုံးသိတဲ့စကလုံးနဲ့ပဲဒီမှာဖွင့်စုသားမြတ်တတ်တာစတာတတ်တာဟဒီဒီတတ်တာတတ်တာဟာနလက္ခဏာဘုရားတရားပင်္ဂါ เยรนาทน์บออโปมาแต่วันยุ่งเจิมุโซดะเทวทัยาก็เลยตัตตาหลุโคเรกันเนกัญโจโทนญโยบอมาแต่วันยุ่งเจิมุโซดะเทวทัยาก็เลยตัตตาหลุโคเรปิสุปันบวะชีวิตโหลเวตะมะลวันโลกะสอละสิเตโหลปิสุปันตะมะลวันหนะตันทอโลกะบอมาละเวยุ่งเจราโกเลยบาละโคเรตัตตาหลุโคเรดีมาละอุเซนเยยทาไลตะสะตีโหลเวทุมุงไลติเทนเนมังกาตาพะยาติยาตะงาเน ကံကံရေကျိုးစသည်စသည်ဆိုတဲ့နေရာမှာပြစ္စုပန်လောကတမလွန်လောကဒီနေရာတွေကိုလည်းပဲသက်ဝင်ယုံကြည်ရှင်းသဘောတရားကိုဘာလို့ခေါ်တော့ပတ္တာလို့အဲလို့တတ်မှတ်လဲအဲ့ဒီတွင်မှာပတ္တာကပုဂ္ဂိုလ်ရှင်ခွဲမယ်ဆိုလို့ရှိရင်ဘုရိုဆိုင်ပုဂ္ဂိုလ်တွေဤတဏ္ဍာမဖြစ်ပေါ်နေသောပတ္တာနဲ့အရိယာပုဂ္ဂိုလ်တွေတဏ္ဍာမဖြစ်ပေါ်နေသောပတ္တာတရားတွေမတူဥစဉ်တို့ပါမန်လူသားတွေမှာတော့မတရားဘဝနဲ့ဉာဏ်သုံးဘဝမြတ်အားထုတ်လို့ဓမ္မပတ္တိရဲ့ ငြိငိည္ဒါကိုနေဗံတိုင်အောင်မရရှိစေကာမူလေလက်တွေ့ကြကြဒီအလို့ကိုလို့ရဒီလိုညင်းချင်းတဲ့စတာကိုတွေ့ထရတဲ့ပုဂ္ဂိုလ်တွေရဲ့တရဌာတနဲ့လုံ့ဝအမထုသောပုဂ္ဂိုလ်တွေရဲ့တရဌာတတူပါမလားမတူဘူးဒါဓမ္မပတိပေါ်မှာနော်အဲ့ဒါကိုမြတ်ဗုဒ္ဓကနေပြီးတော့ဖုတုဇနံပုဂ္ဂိုလ်တွေရဲ့တရတရားနဲ့အရိယပုဂ္ဂိုလ်တွေရဲ့တရတရားမတူပါဘူးတဲ့ဒီတရဟာယုံကြည်မှုရှဲမတူဖုတုဇနသာတိုက်တာအထာဝရပြဝရေနာနာနာဟောတိ ဖို့ဒスナーတာတာဖို့ဒ្សែပုဂ္ဂိုလ်ရိသန္တာမှာဖြစ်ပေါ်လာတဲ့ယုံကြည်မှုဆိုတဲ့တရာတရားအထာဝရမမြဲဘူးတဲ့မတည်မြဲဘူးတဲ့ပရဝါရေနနာနာဟောဒီချိန်လိုင်းနဲ့ချိန်လိုင်းနဲ့ဟာပါလေကိုင်းပြနေပါတဲ့ပရမချေလန်းမှာယုံကြည်မှုဆိုတဲ့တရာတရားဖြစ်နေပေမဲ့ချိန်ညိုတဲ့ဆိုတဲ့တရာတရားဖြစ်နေဒုတိယချိန်နိုင်ကြအဲ့ဒီတရာတရားဘာဖြစ်နေနော်ပြက်ကွက်သွားတတ်ပါတယ်နော်ရှင်မောက်ကလန်ဇန်လန်ဒီတို့မထုပ်တော့ဘူးတယ်အဲ့ဒီရှင်မောက်ကလန်ဇန်လန်ကိုလည်းအလွန်သိကြမှာပါ တက္ကတူတူတယောက်သူ့သားမှာရှိနေတဲ့တရာတရားနဲ့ပတ်သက်ပြီးတော့မေးခွန်းထုတ်တာလေ။ဦးစံဒီဖြတ်ကမှပြောရှင်းဘူး။ဟိုဘက်ကအရင်ပြောနိုင်မယ်။စမ်းလန်းလေးကဒီမှာတရာညာနဲ့ပတ်သက်ပြီးဦးစံပြောပြီးမလား။အာလုံး။ဖွင့်ဆိုထားတဲ့အဖွင့်အာလုံးစမ်းမျက်နှာဦးစံမင်းကတွဲကြည့်တယ်။ဟုတ်လားကိုပြောခိုင်းတာ။ချာကြည့်လိုက်တဲ့စမ်းမျက်နှာ130တောင်ကျိုးတယ်။ပါဠိဘာသာနဲ့။အဲ့ဒါ130ကိုဘလို့လို့ပြီးမာတော့မပြီးဘူး။ဒီတော့အရင်တင်သားမှာပြောခဲ့ဘူးသောတစ်ခုရှိပါတယ်။ဒီသတ္တနဲ့ပတ်သက်ပြီးတော့နော်။ဘုရင့်ဆိုင်ပုဂ္ဂိုလ်တွေရဲ့တရာတရားကြီးညွှန်မှုကမမြဲဘူးဆိုတဲ့အကြောင်း ပါမှာပို့မဟုတ်ဘုရားသိဗ္ဗစက္ కు အပဉ္စဉ္ရှင်ရပြီဖြစ်သောဖုရုဇန်ပုဂ္ဂိုလ်တရာတရားတော်မှာသူအပြောင်းတွေတယ်เนาะဒေဝရัยရဟိုမှာလုံးကပြောပြောပြောသလိုပေါ့เนาะဒီမှာအရိယအ sent တိတော့မရောက်သေးဘူးတရားဘွာလုံးကျင့်သူဘွာမြအားလို့ရှင်အနုတ္တရာရတဲ့အေဗ္ဗစက္ కు အပဉ္စဉ္ထီကိုရခဲ့တဲ့မြတ်စွာဘုရားအလို့ကြွေးရဟန်းတို့တပါးဒီလောက်ပြောလိုက်သိပါပြီသူတော်သူ ነ ခတ်တာ သူနဲ့ခက်တာသူမေဂလာပုပ္ပါပါဒံသူဟောတိတံဟုတ်လားပိယကြီးရ ahu ကြမှာသူနဲ့ခက်တာໝາຍတာလေเนาะအဲ့ဒီသူနဲ့ခက်တာဆိုတဲ့យ៉ាងတော့တပါးကရှင်အာနန္ဒာရဲ့ရှေ့ကဘုရားနောက်ကအမြဲတမ်းဗါလဲတပိတ်သင်္ကန်းပရိက္ခရာတွေကိုယူဆောင်ပြီးတော့ခྱི་အတူသွားအလောက်ကျွေးတယ်ဗါလဲလောက်ခဲ့တဲ့ပုဂ္ဂိုလ်သာမန်ပုဂ္ဂိုလ်မဟုတ်ဘူးဘုရားကိုအမြဲတမ်းကြင်ယူနေတဲ့ပုဂ္ဂိုလ်เนาะဒါပေမဲ့သူတရားထုရအောင်ကျင့်ခေလာလောကရာတရားထုရအောင်တော့မကျင့်သေးဘူးလောကီတရားထု စာဗိညာယအောင်တီးဒီလောက်တိတော့သူကျင့်ခဲ့တယ်ဘလောက်တိကျင့်တဲ့ဆင်ဒိဗ္ဗစက္ခုအပိညာယရတယ်နော်ဒီညံကနေပြီတော့မြန်မာနိုင်ငံအမှန့်ကျေလို့ရတယ်ဟုတ်လားဗိညာယမှာဘာသူရှိလဲစတာကိုတညရာတွေကထိုင်ပြီးကျေလို့ရအောင်ဒိဗ္ဗစက္ခုအပိညာနိုင်ပြီကိုကြည်ကြည်နော်လူပြီကိုကြည်ကြည်အကုန်လုံးကိုကျေလို့ရတယ်ဗိညာယဒါမှမင်းသူဟာဗားလဲဖုတုဇံခိတ်တန်ရှိတယ်အရိယာမေညာကိုမရသေးဘူးဖုတုဇံတို့ရပန္တန်မှာဖြစ်ပေါ်လာတော့တရာတရားဒီအပိညာရရှိတဲ့ဖုတုဇံဖြစ်စေကောင်းမူလဲပဲသူတန်တန်မှာ မမြင်ပါဘူးတဲ့အဲ့ဒီသူနဲ့ခိုက်တာရဟန်မြတ်စွာဘုရားနဲ့ခရီးတူသွားတဲ့အခါမှာဘု తు ကိုတွေ့တဲ့တော့ကောရာခတ္တိယဆိုတဲ့ဒိဋ္ဌိဆရာကြီးတပूကိုတွေ့တွေ့တယ်အဲ့ဒီဒိဋ္ဌိဆရာကြီးကဂေါတီလဂောဝဒ္ဒသီလပရပရမတဒိဋ္ဌိကျင့်ကိုကျင့်နေတာတွေ့တော့လေလေးဖက်ထဝီတွေ့တယ်ဟုတ်လားလေးဖက်ထဝီနွားတွေခွဲတွေဝဲတွေကိုတွေ့ပြီးတော့သူကအာကြတာဟုတ်လားဒိဋ္ဌိဆန်နေဒီဒိဋ္ဌိဆန်နေကျင့်ပြီးတော့သူကဒီအကျင့်တွေဖြင့်ပဲပါလေ ပြန်ရခလောက်မြောင်းထိုင်တယ်ဆိုပြီးအဲ့လိုကြက်နေတယ်အဲ့ဒီဆရာကြီးကလိမ့်ဖက်တော့ပြီးသွားနေတယ်အဝယ်လို့မဝယ်ဘူးခွေးတွေတော့ညှော်တယ်လိမ့်ဖက်တော့ပြီးသွားနေတယ်ဘုရားနဲ့အတူနောက်ကသပိတ်သင်္ကဂိုင်ပြီးလိုက်နေတယ်သူနဲ့ခိုင်တာကဘုရားရှင်ထမ်းမှာသူကမ္မထိုင်တောင်းထားတာရှိတယ်တပည့်တော်ဒိဗ္ဗစုက္ကိုအပညာတို့ရပြီဒိဗ္ဗသောတာအပညာရအောင်သူမြဘေးနားမှာဘာသူတွေတိုးတိုးတိုက်တိုက်ပြေပြေဘာပဲပြေပြေတပည့်တော်တင်းတဏ္ဍာရိတ်ကနေပြီးတော့ပြောရှင်တဲ့ပုဂ္ဂိုလ် ပြောနေတဲ့ဆရာလုံးကတပည့်ကိုကြားချင်းနဲ့ဒီပုဂ္ဂိုလ်ရဲ့အပံကိုကြားလိုက်ရင်အာရုံပြုတ်လိုက်လို့ရှင်းကြားနေတော့ဒိဗမသောတာအပဉ္စရအောင်တပည့်တို့တရားပြပါအောင်တရားဟောပါအောင်ဘယ်လိုကျင့်ရမှာလဲ။ဘုရားရှင်ကကြည့်လိုက်တယ်။ဒီကောင်အတိုက်ပေါ်ကသူများကိုနာပဲ့အောင်လုပ်ခိတဲ့ကောင်မေ။ငါဘုရားတိုက်ပြီးတရားဟောရင်လည်းဒီကောင်တရားဒိဗမသောတာဘုရင်ရစေအကြောင်းရှိဘူး။ဒီတော့မဟောပါဘူးဆိုပြီးတော့သူ့အသာအေးဆေးနေလိုက်တာ။အဲ့ဒါဘုရားဘုံမှာရန်ညှိုးထားတဲ့ပုတုဇဉ်ပုဂ္ဂိုလ်နော်။ သူဘုရားธรรมပဲတရားတောင်းလို့ဒိဗ္ဗစေကုဘဉံရာခတ်သည်။ဒါပေမဲ့ဒိဗ္ဗသောတာအဘဉံရဖို့တရားတောင်းတဲ့အခါမှာဘုရားရှင်ကအတိတ်ဘဝကသူ့များကိုနာပင်အောင်လုပ်ခေပြူသောအကုသိုလ်ကံဒီကသူ့မှာကြန့်ရှိနေသေးသည်အတွဲကြောင့်ဒီအကုသိုလ်ကံကြောင့်ဒီဘဝမှာတရားအားလုံးဒိဗ္ဗသောတာအဘဉံမရဘူးဒါအတိရောတရားမပေးဘူးမပေ့ရောဟောကမြတ်စွာဘုရားကဒိဗ္ဗသောတာအဘဉံရအောင်ငါမလုပ်မပေးဘူးသူနဲ့အဆက်တန်တူသွားမအောင်စိုးရင်လုထဲမှာရေးဟုတ်လားသူ့ဗန္ဓမှာ ဘောဘမေစရိယရှိတယ်လို့ဓမ္မမေစရိယရှိတယ်လို့ဖယောင်းဓမ္မမေစရိယရှိသေးတယ်သူကအကုသို့တရားမကဲဆင်သိဘူးသူကကြွရထတာပေါ့။သူပန္ဍာမှာရှိနေတဲ့တရားကိုကြံတဲ့ပုဂ္ဂိုလ်မပေးဘူးငှာမပေးဘူး။ဒါဖယောင်းမှာကိလေသာရှိသေးတယ်။ဘာကိလေသာမေစရိယဟုတ်လားအကုသို့တရားဆိုကြံသေးတယ်ပေါ့နော်။သူပန်ဆိုင်ထားတဲ့တရားတွေကိုသူများကိုပေးရမှာတော့နှမျိုးနေသေးတယ်။ဒီတော့ဧကန်မှုချဖယောင်းမဖြစ်နိုင်ဘူး။ငါအခုသဘိတ်တန်ခတ်ထမ်းပြီး ကြင်နေရတဲ့ဒီဖုရားကျင်ကုန်မဗုဒ္ဓကတက္ကရကမလူလိုရှိရဲ့ပြည့်စည်ဝတုမှန်သည်အကက်ခိုင်တယ်ယူတယ်သုံးဆောင်တယ်ဒီကောရခိုင်တရားကြီးကျေးလိုက်ရတာဘေးကလူတွေကလှူလိုက်ကြတာတခုမှမရှိဘူးလူလေးဖက်ထောက်ပြီးသွားနေတယ်ဟုတ်လားအဝဲစားလေဘာမှမဝဲဘူးမြတ်တတ်အောင်သူစာရင်ဝဲစားတယ်အဝဲစားဆိုရင်ယူငါတို့မြတ်စွာဘုရားကတော့စားတော့စရင်လည်းပဲဒါစားတော့လိုက်တာအကက်ခမ်းလိုက်တယ်အဝဲစားဆိုရင်လည်းအလူခမ်းလိုက်တယ်ဝဝရင်သုံးဆောင်တယ် ဒီတော့ကောရခတိယရဲ့တန်တမာကတော့ဧကံမောရှဗျာတဲ့ပါတဲ့တရားသူရှိတယ်။ကြက်သူ့စီမံပဲငါတရားရအောင်ကြက်မယ်ဆိုပြီးတော့ဖခင်ကိုခြောက်တယ်။ကြက်မြက်စွာဖခင်ဒီကရှိကိုရှင်ပြန်တော့တပည့်တော်မလိုက်တော့ဘူးတပည့်တော်ဆရာကောင်းတွဲပြီးဟုတ်လား။ကိုယ့်သဘိုက်ကိုယူပြီးပြန်တော့ဆိုပြီးတော့သူကပဲသွားတယ်။ကောရခတိယနောက်ပါသွားတယ်။ကြက်စောတာကတော့အစကတည်းကဖခင်ကိုကြင်ညိုလို့ဖခင်ထာမှာတရားနာပြီးတော့ဖခင်နာမှာပဲဝေယဝိဆာ လောက်ပြီးတော့အလုတ်ကျွေရထုပုံစံမျိုးမချိမြောက်တဲ့သော်လည်းပဲအလုတ်ကျွေအနေအချင်းသူကတောင်းဝိုင်းပြီးလုံနေတဲ့ပုဂ္ဂိုလ်အရိယမဏ္ဍန်ကိုမရတာပဲရှိတယ်လောကီအပညာ၊တိဗ္ဗစိကအပညာရတဲ့ပုဂ္ဂိုလ်တောင်မှသူရဲ့တရာတရားဟာဗါလဲရှင်းလားနေကြီးပြောင်းနေသွားတယ်ဒါကြောင့်ဦးဇင်းတို့ပုထုဇဉ်တွေတရာတရားဟာယုံကြည်မှုတရာတရားဟာအမြဲတမ်းဗါလဲပြောင်းလဲသွားနေတယ်ပုထုဇဉ်တွေရဲ့တရာတရားဟာ မကင်မြေခုဒါကြောင့်ယုံကြည်မှုဆိုတဲ့တရားတရားကိုယ်တန်တာဖြစ်နေတဲ့အချိန်ကာလမှာအတန်နဲ့ဆုံးကုသိုလ်တရားတွောကြင်ကြံကြူအာရုဏ်တားကုန်၃၅ပါးထိပါမြတ်စွာဘုရားကအပမာဒီနပိတ်ွေတမ္မာရီထဘုဒ္ဓဥပါရ၃လောကသမီးမရောသသာဘာဝ၃လောဘာ၃တတန်ပတ္တိပပစ္စတဘာဝ၃လောဘာတ္တမသောနာတိ၃လောဘာဖရာရှင်က၃လောဘယ်လိုပါဟောတော့၅ပါးဟောတယ်၃လောဘာ၅ပါးခြင်းမှာ ပုဂ္ဂိုလ်တပု္ပုရစံပုဂ္ဂိုလ်တုထျာရဲ့ပန္နံမှာပရာတရားတည်မြေနေဖို့ဆိုတာဗါလဲတုံလဘတစ်ပါးပဲ။တရာဝဒ်နဲ့တရာဝဒ်နဲ့ဖြည့်ပြမလား။မဖြည့်ဘူး။ဒါကြောင့်ဒီမှာတုံလဘအကြောင်းတွေကိုတည်မြေဖို့အတွက်ဟောတဲ့အခါမှာဘုရားရှင်ကယုံကြည်မှုဆိုတဲ့တရာတရားကိုလေတုံလဘစင်အသေးမှာပွင့်ထတဲ့ဘုရားတဆူဖြစ်ဖို့အတွက်အမဒမ်မှခရင်တီတို့အတွက်ကြောင့်ဒါတုံလဘပါပနာတခိတ်ဖို့ပေါ့ဟုတ်အတွက်ဘုရားပါမလာနဲ့ကြုံကျိမ့်မှလူဖြစ်ရတဲ့လူဘောရာဘုစတာလေးဗါလဲတုံလဘတစ်ပါး လူပြိပ်ပြန်တော့လည်းပဲနှလုံးသားထဲမှာယရနာသုံးတန်ကန်ကန်ရဲ့ကြိုးအဲ့ဝယ်ယုံကြည်မှုဆိုတဲ့တရာတရားခိန်အောင်လာဖို့ဆိုတာလည်းအမှန်တမှခက်ခဲသေးပြီ။သူလဲတုံລະဘ။လေပါရနာခဲ့ပို့ပေါ့တယ်ဆိုပေမဲ့ဒီသာမဏေတွေမှာဒီရှင်ရဟန်းအဖြစ်ကိုရဖို့ဆိုတာကပို့ရပို့ရတော့ခက်ခဲသေးအတွက်ကြောင့်သူလဲပဲဗါလဲတုံລະဘ။နောက်ဆုံးပတ္တံမှာသဝနာဘုရားရှင်ရဲ့တရားစိုက်တရားမှန်ကိုဟောပြရသောပုဂ္ဂိုလ်နဲ့တွေ့လို့ဒီတရားတွေကိုနာခွင့်ရဖို့ဆိုတာလည်းပို့ရပို့ရတော့ ထည့်ခိုင်းနေတယ်ကြည့်တာသူကပါလေတုံລະပါအဲ့ဒီတုံລະပါ5ပါးဒီမြတ်စွာဘုရားတာသနာမှာအပြည့်ဝရပါဘာလူတဲ့လူတဲ့မရနိုင်ဘူးစံဘူးကပရိသတ်တွေကတော့အဋ္ဌိန္ဒာတစ်ခုနေနဲ့အလုံးပြေစုံကြပါတယ်ဟုတ်လားပြေစုံကြပါတယ်သာမြောသမိညာပြောမှာပပ္ပစိတဘာကတုံລະပါယမ်းကြည့်တပည့်တော်တို့မရတော့ပါဘူးဆိုပြီးတော့ဒီအတိုင်းထင်ထင်နေကြဒါပေမဲ့တော်တော်များများအဋ္ဌိန္ဒာတစ်ခုနေနဲ့ယမ်းသင်္ခါရနေနဲ့ဆက်ဆက်ပြီးတော့တင်ထက်တယ် ပရိဂရဟလူတန်းတယ်ဒါတွေအလုံးဟာလေပဲဘာတော့ကိုကိုရင်ပါဏာဝံထာရှင်ရံဖြစ်ကိုခံယူနေရတယ်တွေ့ပါတယ်ပါဏာထေမရဟစရဟမှာနော်ရဟကုန်ရဟမြတ်တရှိတယ်အဲ့ဒီပုံကိုလေးနဲ့ပသက်ပြီးတော့ကိုကရှိမြောက်နေတာလေအလုံးဟာဒါပပစိတာဘာวะဒုံလဘကိုပါလေတစိုက်တေသအပြင်ခံယူနေတယ်ဝစီရဗုဒ္ဓီတီကာမှာပါတယ်နော် ပရိယေယိနာပဏ္နာမတ္တပိတုဟိဩရသောပုတ္တောပပ္ပစေတ္တအတ္တတောတေသိယပပ္ပစေတာဝိယဘွန်တိအရင်ပြုလိုက်ထွက်လာတယ်ဟုတ်လားပရိယေယိနာဘောရှိာမဟုပရိယေအာဖြင့်မတ္တပိတုဟိမိမ့်ဖအရာမှာရောက်ရှိနေတဲ့ပုဂ္ဂိုလ်ဒီဩရသောပုတ္တောယ ेन တဲ့တိရှာတာယရနာကိုပဲဖြစ်စေပရိသံပုတ္တေသာသူတော်ဘာတွေယ ेन တဲ့တိရှာတာယရနာကိုပဲဖြစ်စေ ပဗနေဗ <ess> ုဒ <ess> ္ဓမြတ်စွာဘုရားတော်နဲ့ပြိဋ္ဌာရီရှင်ပြိဋ္ဌာရီညာပြိဋ္ဌာရတော်မြတ်စေပပ္ပစေတအကေယျရှင်ယံပြုပေကြမယ်ဆိုရင်တေတို့ရှင်မင်းရှင်ဘယမ်းမယမ်းပါယမှာရောက်ရှိနေကြသောပုဂ္ဂိုလ်တို့သည်တယံမိမိတို့ကိုယ်တဲ့ပပ္ပစေတဝိယယံပြုကြလေကုန်တကယ်တော့ဟွံဒီဖြစ်ကြလေကုန်တယံပပ္ပစေတဝိယဟွံဒီမိမိတို့ကိုယ်တဲ့ပါရဝဏ္ဏရှင်ယအဖြစ်ကိုခံယူကြသည်နှင့်အတူတူပဲဖြစ်ကြလေ යි ပဲကြမ်းပါဝဇိရာပုဒ္ဓိတီကာဆိုတာရှိတယ်နော်အရင်ပြုလိုက်လို့ထွက်လာတယ် ပရိယနာပနာမတ္တပိတုဩရတဘုဒ္ဓဘပ္ပသေတ္တတောဒေသဉ္ဇပပ္ပဇိတဝိယဝန္ဒီတာဒီပါလီကိုလည်းပဲပရိယယံကောက်ရွေးလေးရတာနော်အဲ့ဒီအဖွင့်တာရကပါဠိရှိသည့်အတွက်ကြောင့်ကိုယ်ကိုယ်တိုင်းဗုဒ္ဓမြတ်စွာတာနာခြင်းမှာတာနာဝန်ထိုင်ရှင်ရံဖြစ်ကိုမကံယူနိုင်တော်လည်းပဲပရိယပရိပတ်လောကတန်ဝန်ခြေပွင့်သောထန်းဆောင်ကြသောရဟန်းကောင်ရဟန်းမြတ်တွေကိုပရိကရာပူတမ်းပြီးတော့ကိုယ်ကရှင်းမြောင်နေကြတာဒီဒါတွေအလုံးဟာပါလုံး ပါဏဝံတားရှင်ရံဖြစ်ကိုကိုရံမြူတော်လဲပပ္ပစိတဘာဝဒုံလပကိုတစိုက်တရေသကိုရင်ဝင်ရောက်ယူကြတဲ့အတူတူပဲမိမိကိုယ်စားရှေးရသွင်းတဲ့အနေအပြင်ပါဏဝံတားရှင်ရံဖြစ်ကိုခံယူနေတာနဲ့တူပါတယ်လို့ဒီတိုင်းပြောတာဒါမျိုးသမီးနဲ့အားရှိအောင်လို့ပြောကြတာတကကြီးတွေအတွက်ကတော့အထူးပြောစရာမလိုဘူးကိုရာကိုတန်ဝေကရပြီးတော့ဝတ်ရင်လည်းပဲပပ္ပစိတဘာဝဒုံလပရတယ်ရတရားသဘောမျိုးနဲ့ဝတ်ရင်တော့ညာနာဝိပြကုသိုလ်ပဲရမယ်နော်ဦးစင်ကားတော့ဒါကလည်းပြောတာတဲ့နော် ဒီမှာဟိုနေရာကိုကြီးတဲ့တို့တွေ့တဲ့ခါမှလည်းပြောလိုက်ပါတယ်ရန်ကုန်ဒီကစီတော့အပတ်60ပြည့်ပြီးတဲ့နောက်ပိုင်းမှာကြောက်မှာတန်ကြန်ဆိုရင်တောင်လပောက်ဝိုင်းဒီတိုင်းဝဲလို့မရတော့ဘူးဥစဉ်ကိုတိုင်းက1000လောက်တော့နေစုံနေပေးရမယ်ပွတ်တဲ့ပုံကိုလည်း1000လောက်တော့နေမှဖြစ်မယ်ဒီတိုင်းကတော့တိတ်မတမ်းဘူးရတရားသဘောမျိုးနဲ့ပြန်ဝဲသည်ဖြစ်စေတိုင်မြအနာယူတဲ့ပုံစံမျိုးနဲ့ဝဲလို့ကတော့တိတ်မကြံဘူးသူတို့တွေအခုလိုပေါ့သင်တန်းပေးတယ်အခုစျေးဘူးမှာ၄00ဆိုတော့ တကယ်ကြပါမှမပြီးဘူး။ဟောမစေရတာအပြည့်ဝ။နိရောညာရောဆိုတော်တော်များများပြီးမယ်။တရားတော်အကြာကြီးမထိုင်နိုင်ပါဘူး။သူ့ဟာသူထိုင်နေကြပုံစံမျိုးနဲ့ဒီနေ့တစ်ချိန်ကားတော့ပတ်မှန်ထားတဲ့အတိုင်းကျန်တဲ့အားလိုက်တဲ့ရှင်ဘောကုတ်ထိုင်။စာသင်ရှင်ကတော့အနေဆုံးလေးချိန်လောက်တော့ဦးဇန်တို့ပေမှာဖြစ်မယ်ဟုတ်လား။ဘောဝဝမယ်ဆိုရင်အဲ့ဒါတကယ်မှလည်းမှတ်ထားလိုက်။အမျိုးသားတကယ်ကြီးမျိုးရှိလို့ရှိရ။ဘုန်းကြီးကဒီမှာသင်တန်းเสียဟောမကိုတိုင်းလုံးမယ်ဆိုတော့တခါရင်အားကြီးရှင်နဲ့ခေထားလိုက်။နောက်နေ့လောက်ကမှစပြီစပြီလို့ဆိုစိတ်ကူးထားတာ။ ปรมาเนมบารอปติยาหลอเคลไล่มาบ่ว่ายังอเนซ้องเสย่เสย่ล้ามาบ่เวไปในนูเนี่ยเล่มเอาโชไข่ทําตะคายในทั่วท้วนยังอยู่ชีวิตต้องมาด่าไว้สิล่ะเอาแต่ละธรรมเตยาตัวหลุออกมาโหเนียท่านแกก็ซาพี่แล้วไอ้หลอหลุไปแล้วบาพี่ๆตะไหนมาเสย่ตะจิญว่าเลยอ่ะอู้หลอพี่มาแสดงอาชีกันภีด้วามดุริยาไหนมาจาวิสุทธิเมภีด้วามในตัตติยาไหนมาจาติกะยโธนะภีด้วามซาดีพี่เนาะ နောက်တဲ့နေ့မှာကြာတယ်ဓမ္မနိတိတန်လည်းပြသွားတယ်။တနေ့တနေ့မှာဆေရရဲ့အကျိုးဟာဘလို့စီကျေစွများသွားမှာလဲ။နော်။ဗုဒ္ဓမြတ်စွာသာနာတော်ရဲ့အဆုံးအမဟာလည်းပဲ။ယဟပံဃာတွေတက်တဲ့သားတွေသိတော့မရဘူး။လူတွေကနှလုံးသားထဲမှာလည်းသိတဲ့သိတဲ့တဲ့သာနာအဆုံးအမကိုကျမ်းရင်ဒါသာနာမကွယ်ဘူး။လူတွေကသာနာကွယ်တယ်မကွယ်ဘူးဆိုတာတခြားပြောတာမဟုတ်ဘူး။ဗုဒ္ဓရဲ့တရားတော်တွေဟာလူ့တန်တန်မှာဖြစ်စေ၊ရဟန်းတွေရဲ့တန်တန်မှာဖြစ်စေ။တန်ယူသူပို့ရှာသူချီးမြှောက်သူဒီသင်ခုရှင်းပန်နေလို့ရှိရဲ့ဒီသာနာဟာပါလေ။ တေးနေပါပဲအဲ့ဒီလိုစာုပ်ကြီးကစာုပ်တွေကဗီဒီယိုထဲမှာပဲရှိနေလို့ကွန်ပျူတာထဲမှာမပြောင်းမပြတ်ဒီလိုသင်ထားတာကသာသနာတည်ရှိနေတယ်လို့မထင်နဲ့နော်။ဟောမှာပင်းစမသင်္ကန်းနဲ့ကြောက်စာဒီမဲနူးမရှိလောက်ထားတယ်ရှိသားပဲ။ဘသူသွာဖိုင်တယ်ဘသူမသွာဖိုင်တာမဟုတ်ဘူး။ဟုတ်လား။မဆိုင်ဘူးဒါတွေကအဓိကဖျားခေါ်တတ်တဲ့တရားတို့တွေဟာဒီသိယူပိုချအာထောက်တဲ့ပုဂ္ဂိုလ်အသင်ယူသူပို့ချသူရှိမြောက်သူရှိလို့ရှိရင်ဒီအဆုံးမတရားတွေကလောကကြီးထဲမှာပြန့်ပန်းနေတာသာသနာတည်တာပဲ။သာသနာဆိုတာတခြားပြောတာမဟုတ်ဘူး။ ပါဝနာပါဝတိအေသင်နာတိပါဝနာမြတ်စွာဘုရားဟောတော်မူထားတဲ့တရားအဆုံးအမတွေကိုအလုံးပါဝနာလို့ခေါ်တယ်။ပုဂ္ဂိုလ်တੁੱတွဲရဲ့ပန္နာမှာသီလမရှိတဲ့ပုဂ္ဂိုလ်ရဲ့ပန္နာမှာသီလရှိအောင်ရိတ်တွင်ပြလိုက်တယ်။ဒါသီလပါဝနာ။တမာရီမရှိတဲ့ပုဂ္ဂိုလ်ရဲ့ပန္နာမှာတမာရီပါဝနာကျေလောက်အောင်ဟောပြောပြသပြီးလုပ်တယ်ဒါတမာရီပါဝနာ။အဲ့ဒီပုံစံမျိုးတွေဖို့အကျင့်အဖြစ်သာအဲဟိုပိဋိယပုံပုံလို့အကျင့်ရှိအောင်ပြတ်တာသီလတုတ္တစာကပညာဟိရိဩတ္တပသ သူတို့ကောဥစ္စာရရနာခေါင်းပန်နေတဲ့ပုံကိုရဲ့နှလုံးသားထဲမှာအဲ့ဒီတတ္တာပီလာသုတ္တဆာကပညာဟေရီအော်တပ်ပါဆိုတဲ့သူတို့ကောဥစ္စာရရနာနှလုံးသားထဲမှာရောက်အောင်သင်ယူပို့ချအားထုတ်နေလို့ရှိရင်ဒါဟာပါရနာပြုတာဒါပေမဲ့အဲ့ဒီလိုပုံကိုတွေကသာသနာပြုတယ်လို့မရောက်တော့ဘူးအခုဆိုဥစဉ်တော့ထားပါတော့ဒီဓမ္မနိတိသန္တတက်ရောက်လာသောပုံကိုတွေရဲ့နှလုံးသားထဲမှာဓမ္မအသိလေးတွေမရောက်ရောက်သင်ကြပို့ချအားထုတ်နေတာကိုပါလည်းခွန် ဘာဝနာပြုတယ်လို့ခေါ်တယ်။စာပေတွေကထားလိုက်ဖွင့်မတိတိကြကြဖွင့်တယ်။ဒါပေမဲ့ဥစဉ်တို့သင်ကြဖို့ချအာရုံနေတဲ့ပုံကဘာဝနာပြုဆိုင်မမတန်ဘူး။ဖယားတီးဟောအာလုတ်တယ်ညာလုတ်တယ်ဆိုတဲ့ပုံကဘာဝနာပြုဆိုင်မမတန်တာ။တကယ်ကစာနဲ့ပေနဲ့ဗုဒ္ဓအလိုချင်ပြောတာဘာဝနာဆိုတာပါလေ။မြတ်စွာဘုရား၄၅ဝကာလပတ်လုံးဟောကြားပညာပရိယတ်ဒီအဆုံးမတရားတွေကိုပါဒနာလို့ခေါ်တယ်။ပါဒနာဆိုအဆုံးမစကားလို့တယ်။အဲ့ဒီအဆုံးမစကားတွေကလူတို့ရဲ့ပန္ဒန်မှာ ရဟန်းတို့ယပန္ဒာမှာမသိသိအောင်ကိုယ်ကလည်းပဲတီအောင်ကြိုးစားထားတယ်အဲ့ဒီအဆုံးမှတရားတွေမသိသိအောင်သင်ချပ်ပို့ချနေတဲ့ပုဂ္ဂိုလ်တွေ။ဟောပြနေတဲ့ပုဂ္ဂိုလ်တွေ။ပြီးမှကြံ간နေရေသပြုစုပြီးတော့လုပ်နေတဲ့ပုဂ္ဂိုလ်တွေအလုံးဝပါလေ။သာသနာပြုပုဂ္ဂိုလ်အစိုက်။အဲ့ဒီပုဂ္ဂိုလ်တို့ရဲ့ ਨੇ ပတ်သက်ပြီးတော့စွမ်းသင်္ကန်ကြောင့်စိတ်ပြစ်လေးပါမပင်ပန်းအောင်ရှည်မြောက်ထောက်ပံ့နေတဲ့ပုဂ္ဂိုလ်တွေကသာသနာထောက်ပံ့ပေးနေတဲ့ပုဂ္ဂိုလ်သာသနာနှုတ်ကားလို့ခေါ်တယ်။အခု ဆာမရည်ကြီးမှာအဲဒီလိုပါဇအမြုပ်ထွေအောင်ပို့ချအထုပ်နေတဲ့ပုံစံတွေကသာသနာပြုဆိုင်ဖို့တင်ဖို့ရှိမရဘူးသူတို့ပဲဆိုင်ဖို့သာသနာပြုဆိုရင်မိခန်နေကြရတယ်နော်ဒီခါရင်ကြလည်းမကောင်းဘူးအကျူးအဖြစ်ပြေပရောက်ပြီးပြေရွန့်ရောက်ပြီးပြေပသာသနာပြုလုပ်ပြန်ရောဘာမှလဲပြေပသာသနာပြုနိုင်ငံချက်ညက်တဲ့တရားဝဘာသာချက်တရားကိုသွားပြီးဘာသာဗုဒ္ဓဘာသာဖြစ်အောင်လိုရတာမို့ဗုဒ္ဓဘာသာဖြစ်ပြီးတော့မြန်မာမိမ့်ပါတကာတကာမတွေကိုပဲသာသနာပြုရတာဥစ္စာကပင်နှံကြတော့ပြောရတဲ့ဟိုမှာအဲလို တပ်ပေါ်မောင်းလည်းပြောရမယ်ပြေပကပြန်ဟိုတုန်းကတော့ဗုဒ္ဓဂေယျာပြန်ဆိုပြီးမေစည်းမရေသာပြန်ဆိုလာသေးတယ်နော်ဘာမှမဆိုင်ဘူးပြေမထွက်လည်းပဲပြိမ့်ပတ်အလုံးတွေရဲ့ပန္ဍာမှာဗုဒ္ဓအဆုံးမှာတရားတွေနဲ့မသိသိအောင်ဟောပြနေမှာဒါကပါသာသနာပြုလို့လုပ်ရမယ်အခုကလည်းအဲ့လိုမဟုတ်ဘူးအလေးပါသွားလည်းပြန်တယ်သာသနာပြုလို့လုပ်ရမယ်ဘယ်ဟုတ်တော့မှမကောင်းတယ်ဘူးသာသနာမှာအစိုက်တဲ့အတုကြောင့်တွေကများနေတယ် gain ပြောရရင်တော့မချောင်းနိုင်ကိုးတယ်မှာ gain လိုက်စော်ရအောင်အိတမေပဉ္စဉ္စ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 ိတမေပဉ္စဉ เป็นเสยออดูยินดียกทุกข์ยินดีปิสุยะตอปิสุยะปุโซก้าวหมอะจัญสุติอะจัญสุติทุกข์ขัดแท้ชุบเนยามังชุบเนยามังญาณนิพพานโตนิพพานะมาหยอกยอกอู้ส่องได้ติอู้ส่องได้สัพพะเสตรีสัพพะเสตรีธัมมา